ผมเชื่อว่าไม่กี่นานอาจารย์เทศนาภาษาไทยด้วยฮาเลลูยาอธิษฐานภาษาไทยด้วยเอเมนเร็วๆนี่เพราะว่าพระวิญญาณบริสุทธิ์กำลังสอนผมอยู่เอเมนพระวิญญาณบริสุทธิ์เป็นผู้นำผมพระวิญญาณบริสุทธิ์เป็นสำหรับชีวิตผมนี่เองเอเมนจะนอยงเดဒီနေ့မကြခင်နောက်မကြဘူးမကြတော့ဘူးဆရာကထိုင်းဘာသာနဲ့တရားဟောမယ်ထိုင်းစကားနဲ့ဆုတောင်းတတ်တော်မယ်ဆိုတာဆရာရဲ့ယုံကြည်ခြင်းဖြစ်ပါတယ်ဟာလေလုယာဘာကြောင့်လဲဆိုတော့ကိုတော်ကျွန်တော်ကိုဒီထိုင်းနိုင်ငံတနိုင်ငံလုံးမှာတုံ့ပြုပါဒီဥပမာအယုထရာဘောလုံးကွင်းနော်ဘောလုံးကွင်းမှာကျွန်တော်ကုစိတ်လုံနိုင်ဖို့ဘန်ကောက်အကြီးကျယ်မှာကျွန်တော်ကုစိတ်လုံနိုင်ဖို့ဆိုပြီးတော့မှကျွန်တော်ရဲ့ဆုတောင်းချက်ဖြစ်တယ်အာမင်ကျွန်တော်အပြင်ထိုင်လူမျိုးမျိုးများဒီနော်ယေရှုခရစ်တော်ကိုကယ်တင်ပါရှင်အသက်တော်ယုံကြည်လက်ခံမယ်ကျွန်တော်အပြင်မြောက်များစွာဒီကအနာရောဂါငင်းမယ်ဟာလေလုယာကျွန်တော်အပြင်မြောက်များစွာဒီကသူတို့လမ်းမတဲ့နေကနေပြန်လဲမယ်ပြန်လာမယ်ဆိုတာကျွန်တော်ရဲ့ရည်မှန်းချက်ဖြစ်ပါတယ်အဲ့ဒါကြောင့်မလို့ဒီနေ့ဆရာတော်လည်းမြင်းများဆုတောင်းပေးပါဆိုတာဆရာကပေါ်ပြလို့ပါတယ်ဆိုတော့ဒီနေ့ကျွန်တော်တို့ဒီထိုင်းနိုင်ငံမှာကိုဗစ်ကာလမှာဘယ်သူမှအတင်းတော်မလာနိုင်ကြဘူးပေါ့နော်တချို့ဒီဖျားချမ်းမှာဘယ်သူမှလာလို့မရဘူးဒါပေမဲ့ကျွန်တော်တို့ကြည့်တော့အပြင်လာနိုင်တဲ့လောက်တော့လာနိုင်ပါတယ်အလုတ်ယုံမှာရှိတဲ့လူဒီတဝက်လောက်တော့မလာနိုင်ပါဘူးပေါ့နော်ဒါပေမဲ့ဒီနေ့ဖျားရှင်ကမလာနိုင်တော့အတင်းသူတင်းသားများလည်းအတူကျွန်တော်တို့နဲ့တူပြန်ကောင်းချပေးပါစေအာမင်ပြီးတော့မှအော်လိုက်ကနေနားထောင်တဲ့ယုံကြည်သူအရောက်ရှိတဲ့ပြောင်းချပေးပါစေကျွန်တော်ဒီနေ့မှာဘာဝင်ငါချင်တာလဲဆိုတော့ကိုတတိပြုတ်ကြလောจงระวังให้ดีวันนี้อาจารย์อยากจะเทศนาอยากจะเป็นบันก็คือจงระวังให้ดีหมายความว่าต้องทุกแต่ละก้าวเนี่ยต้องระวังให้ดีเนาะเพราะฉะนั้นကျွန်တော်ပြီးတော့မှကျွန်တော်တို့ကကိုတတိပြုတ်ပါလို့เนาะတတိကိုတတိပြုတ်ကြလို့ဆိုပြီးတော့မှဒီနေ့ဒီကောင်းရှင်အပြင်ဆရာကခေါ်နာပြလို့ပါတယ်ဘာကြောင့်လဲဆိုတော့ဒီနေ့လူတွေကကိုเนาะတတိမပြုတ်တဲ့အခါမှာမာယွန်းတတ်တယ်မာတတ်တယ်လမ်းမတတ်တယ်ပြီးတော့မှကြောက်ကွက်ထဲမှာကျဲတတ်ပါတယ်เนาะဆိုတော့ဒီအချိန်မှာနောက်ဆုံးတော့ကာလအချိန်ဖြစ်တယ်เนาะကျွန်တော်တို့ကဒီအချိန်မှာရှင်ကျွန်တော်တို့ဒီမြန်မာနိုင်ငံအချမ်းကိုကြားတာကြတော့ကျွန်တော်ရက်တရာကျော်ရှိပြီ3လကျော်ရှိပါပြီဒါပေမဲ့ပြီးခဲ့တဲ့3ရက်4ရက်ကနေစပြီးတော့မှအစ္စရေးနဲ့ပါလက်စတိုင်းကပြန်ပြီးတော့မှသူတို့ပြစ်ခတ်လာပြီနော်ပြန်ပြီးတော့မှပြစ်ခတ်လာတဲ့ခါမှာအခုပါလက်စတိုင်းဘက်မှာကမ္ဘာနိုင်ငံမှာရှိတဲ့မွတ်စလင်တချို့ဒီမလေးရှားအင်ဒိုနီးရှားပြီးတော့မှဖိလစ်ပင်ဒီအီလန်ဒီပေါ့နော်သူတို့ကပါလာပြီကျင်းစာထဲမှာနောက်ဆုံးတော့ကာလအချိန်ပြတ်ရင်နိုင်ငံတနိုင်ငံနဲ့လူမျိုးတမျိုးဘာဖြစ်လဲစစ်တိုက်ကြမယ်ဒီနေ့ကျင်းစာကိုဒီချိန်မှာသခင်ယေရှုဖွင့်ပြတဲ့ပြောပြတဲ့ကျင်းစာချက်မြတ်ကိုအားလုံးဒီနေ့ဇုံနေပါပြီအဲ့ဒါကြောင့်မို့ဒီနေ့ကျွန်တော်တို့ကဒီနေ့ထိုင်းနိုင်ငံမှာရောက်တော်လဲပဲအမေရိကမလေးရှားရောက်တော်လဲပဲဒီနေ့ကျွန်တော်တို့ငွေပဲကျွန်တော်တို့ပိတ်ဆံပဲရှာတာမဟုတ်ပဲနဲ့ဒီနေ့အသက်ရှင်တဲ့ထာဝရအသက်ရှင်ခြင်းကိုပြီးတဲ့ဖယားသခင်ကိုတွားရှာတဲ့ဘောနော်ယုံကြည်သူမြတ်ပြဖို့ရန်ဒီနေ့စကားထပ်ပြီးတော့ခွန်အားပေးလိုပါတယ်ဒီနေ့ကျက်စာပတ်ဖို့ရန်အဲ့ဒါကျွန်တော်လူကာခါချင်း30ငယ်34ကနေ36ဖြစ်ပါတယ်วันนี้เราจะอ่านพระคัมภีร์ก็คือลูกาบทที่21ข้อที่34ถึง36นะครับเราอ่านพร้อมกันจนเราดูดีกว่าคนไหนคนไทยเนาะภาษาไทยตัวนี้มี3คนเนาะอ่านภาษาไทยไปแล้วก็ที่เหลือก็อ่านของภาษาเราเองเอเมนจะได้ดูกันจนเราเย่เจมไปบอกเนาะจนเราลูกเขาจะเซนติดอังเงตรงเซลินเนี่ยตรงการนี้ตรงเซชโกตัวก็ปัจจัยอ๋อแกตุยบิชิอาตัวก็พามาที่นี่ตรงเต็นดูดีกูตดีพิวจาโลดูมาหูอาซาเต้าล้วนจูชินโลกีสุยังชินอาเพียน
Send alone pen panlian nation. To near thee, a matame, then don't tuichong me. To near thee, Paquin Kedo, me the pian lona nido, Lu upon doku, O me ling me. To Jang, then do thee, Pilatando, Amu ayado ne, Ken lo jay, Luta tando, Zau chinga, Kantaido to pity who, Mado mumi ajang. Shin Sutong Liet, Song Ni Jalo Hu, Mingdo Mui, Patuare attention de, Piano Capado, Poma, Ayoshida Yongji, Pibasi, Kana Sutong Jayao, a Papia, Kudo, Jiju Tembade, Kudo no Capado, the attention liet, the no Capado Adai, Zani Ati Pinni liet, Low Shelley Sida, the no Capadoku, Winga Quampide at Tojang Kudo, Jiju Tembade, Dinima Yongji Chine, Kudoku, Yongji Pinama Layo de. Kudo tadami ayaw sira yateta tema dini di ate sira noka paddo apen tudo bu ateta ko piang le piroma tudo atuya khori piang le piroma tudo ye ani atai apyo asu alung ko piang le piroma dini hui nendo phaya ye masa chine atu ate shinde tatami mya pesi do mu ba dini kudo noka paddo nga me kudo ye chun chno ko le atong pyo ba di no sya pasak ko atong pyo do mu ba mi do yishu na ma ne sutong ba Ken, Amen. So, Dini, the Chanodo Jembeku, the Jembeku Mapakema, Mabelkema, Chanodoka, at the Apopaima, Bono, Apopaima. A hanging a senenima, Apopai, no, a hanging a set it and a senicani, Chanodo, Sapaja. Na se che wati bo no chuno ta pi pi ne sa pa yaung ba chang le so do e ma ta khin ji shu khit do ye na se nga ka ni pha me so bi na se nga ne na se chou be pha me da she na se nga na se chou bo no so do chuno do a lu du ka pha chang ti ni tong tu akha ni la che ne khat dou nai pau pa ni mei ten sha ling mi mi ti po ma le lu a myo myo ngi ma te su yin cha cha chin tam po ta ya lai da bu chi chin mi chi po ma phil la tan do bi mya ko myao yai chau lan ta phien lu mya dou yi a te song chin amu a ya dou di phit cha ling mi a chang mu ka kong gen ta ku dou di tong lou cha ling mi amen di ni ta kin Yesu ka ta pi do dou shi ma pyao de Mita ne pyao de saka phit de no tudu ku mita ne pyao de saka phit de ba chang le nauk sang do kala a chaing ma tin do ye yong ji chin ma ji jo phu yan tin do ye yong ji chin ku ma swin pe phu yan di ni Yesu khit do ka tu do ne atu ate shin ni de chaing ma tu nauk la di ne ta pi do mya tu nauk la tu nauk la di ne no lu mya ku di ni Yesu khit do ka pyao pyat de aya phit de so do di ni tu akha ni la che ne khat dou di de bo no no pau mani pau na pa ni mei ten sha ling mi de no mi chi po ma le lu a myu myu ma ngeng ma te swing chang cha chin tamau tia lai da bu chi chin so do di ni ne la ne khat ta ya dou di ka a myu myu po la ma Chano mien pu de aya li di ni a bien la a bien no ni khata ya che di a bien pi me lo di ni chin sa the ma pyao de pi do ma mi chi po ma lo a myu myu ma ngeng ma te su yin chang cha chin di ni chano do ka ma phit ti de aya di ko su yin mi de lo di myaw mya swa chano mien tu ya da phit de chano do di chang ma shin ako chano do tui Jia de aya sin COVID yoga phit de edi COVID yoga ko pi kare parama song COVID yoga training ma yaw de kha ma chano tade sia ka tade me na chi de aku tade ma chi ra na yet be shi de chano ti tayin tade ne chano te a cheng ma kong si si bu ma ne tha de chano wa sit ta chin su de phaya ne atu pyao de tana yi cho cho chano te uthai be phaya ne tu phaya ko chi mon da phit de pi kare ta cheng long ma chano tha yin ne no yin nui tau de coffee tau yin ne tade na thong de ba ma chano ye te ta ma ngeng te chi ma pi bu chano te ta ma ba ma no
အထောက်အကူတခုမှမပေးဘူးဒါပေမဲ့ဒီနေ့ဖယားတဲ့အတူတွာလာတဲ့ခါမှာဒီနေ့ကျွန်တော်လုံးသားထဲမှာဒီနေ့သူဖယားကကျွန်တော်ကိုငြိမ်သက်ခြင်းပေးတာဖြစ်တယ်ဟာလေလုယာဆိုတော့ဒီနေ့ကျွန်တော်တို့တိုင်းနိုင်ငံမှာဆိုရင်ဒီကာကွယ်ရှိကိုဗစ်ကာကွယ်ရှိပေါ့နော်ကာကွယ်ရှိထိုးမယ် Facebook မှာအမျိုးမျိုးဒီပြောင်းတယ်အားလုံးကကိုယ်တိုင်မသိပဲနဲ့ကိုယ်တိုင်ဘာဖြစ်တာလဲစွရင်ကြမ်းကြချင်းစွရင်ချင်းဒီပေါ်လာမပေါ်ဘူးလားပေါ်တယ်စွရင်ကြတယ်ကျမမထူးဘူးငါမထူးဘူးတီတာများတယ်ကျွန်တော်တို့တီတာကတီတာမတီတဲ့လူတွေလည်းမြောက်များစွာရှိပါတယ်မိတ်ဆွေအဲ့ဒီတီတဲ့လူတွေကသူ့ရဲ့ထူးတဲ့ကိုဗစ်အားဖြင့်လားဒါမှမဟုတ်သူ့မှာရှိတဲ့ယောဂအားဖြင့်လားဒါမဲ့ဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာပေါ့နော်ဒီနေ့အဲ့ဒီအရာကိုဆရာကခုနပြောပြပြီးကိုဗစ်ကာကွယ်ရှိထူပါမထူနဲ့လို့ဆရာကပြောချင်တာမဟုတ်ဘူးဒါမဲ့ဒီနေ့ကျွန်တော်ပြောပြချင်တဲ့ရာကတော့ကျွန်တော်တို့ကမိကြီးပေါ်မှာလဲလူအမျိုးမျိုးပါပြတာလေမငိမ်မသက်စူးရင်ကြမ်းကြချင်းမငိမ်မသက်တော့ဘူးစူးရင်နေတယ်ပြီးခဲ့တဲ့ပထမဆုံးကိုဗစ်ကြောင့်ဆလာတဲ့ခါမှာလူကသူကကိုဗစ်ကြောင့်ရတယ်လို့ကုထင်တာနဲ့သူဘာလို့လဲအင်းငါတက်ပေါ်ကနေခုံချပြီးတော့ကုတည်တတ်တယ်လို့အများကြီးရှိတယ်နော်ရှိတယ်သူတို့မိသားစုကိုဗစ်ရတယ်ဆူပြတော့မှတာသမီးနဲ့တော့ရောက်အားလုံးကိုအတည်တတ်ကြတယ်လို့အများကြီးရှိတယ်ဘာကြောင့်လဲသူတို့ရဲ့စိတ်ထဲမှာဒီကိုဗစ်ကြောင့်ရတယ်ဆိုရင်တည်မယ်လို့သူတို့ကဘာဖြစ်လဲရှင်းစားတာဆုံးဖြတ်တာဖြစ်တယ်အဲ့ဒါကြောင့်ဒီလူမျိုးဒီလူမျိုးဖြစ်မယ်ဆိုတာဒီဓမ္မကျမ်းစာကပြီးခဲ့တဲ့ယေရှုခရစ်တော်ကဒီလောကမှာကြွလာတဲ့အချိန်မှာယေရှုခရစ်တော်ကနောက်လာမယ့်အသက်တာနောက်ဆုံးသောကာလအချိန်မှာဒီလူမျိုးဖြစ်မယ်ဆိုတာယေရှုခရစ်တော်ကသူ့ရဲ့တပည့်တော်များကိုနော်ပြောတဲ့အရာကိုကျွန်တော်သိရပါတယ်သမုဒ္ဒရာလိုက်တဘူကြီးချင်းမြေကြီးပေါ်မှာဖိလတန်တော့ဘီးမြတ်ကိုမြောက်ရဲ့မြေကြီးပေါ်မှာဖိလတန်ဘီးမြတ်ကိုမြောက်ရဲ့ဒီနေ့ကျွန်တော်တို့ကဘာကြောင့်ကာကွယ်ရှိထူတာလဲဘာကြောင့်ကာကွယ်ရှိသူတို့ကဘာကြောင့်သူတို့လှုပ်တာလဲဆိုတော့မြေကြီးပေါ်မှာဖိလတန်တဲ့ယောဂဘီးမြတ်ကိုမြောက်ပြီးတော့မှအဲ့ဒီဘီးတစ်ခုကိုယောဂတစ်ခုကိုပေါ်လာစေအဲ့ဒီယောဂကနေကာကွယ်နိုင်ဖို့ရဒီနေ့ကျွန်တော်ကာကွယ်ရှိထူတာဖြစ်တယ်အာမင်ဒီနေ့ကျွန်တော်တို့မဖြစ်သေးတဲ့အရာပေါ်မှာကာကွယ်ရှိထူတာမဟုတ်ပဲနဲ့နော်ဖြစ်လာမဲ့အရာပေါ်ကျွန်တော်စုရင်ပြီးတော့မှဒီနေ့ပညာရှိတဲ့လူတွေနော်တတိပိုက်ဆံရှိတဲ့လူတွေကသူတို့ရဲ့အနာဂတ်ကိုနော်ဘယ်လိုပြောမလဲအနာဂတ်အတွက်စုရင်ပြီးတော့မှသူတို့ကဒီကာကွယ်ရှိကိုလှုပ်တာသူတို့ဒီကာကွယ်ရှိထူတာဖြစ်တယ်အဲ့ဒါကြောင့်မြေကြီးပေါ်မှာဖိလတန်တော့ဘီးမြတ်ကိုမြောက်ရွေးမြောက်နေတယ်ကျုပ်လန့်တဲ့ဖြင့်လူမြတ်တွေအသက်ဆုံးခြင်းအမှုအရာတို့ဒီဖြစ်ကြလိမ့်မည်ဒီနေ့ကျမ်းစာပြောတဲ့အရာကမိတ်ဆွေဒီနေ့ဒီအချိန်မှာဖြစ်လာပြီဒီအချိန်မှာဖြစ်လာပြီအခုမြန်မာနိုင်ငံမှာပါပြရတဲ့စစ်တပ်လက်အောက်မှာအသက်ရှင်တာအသက်90နှစ်ကျော်ရှိပြီနောက်ထပ်မနေချင်တော့ဘူးစူပရမဖြစ်သေးတဲ့ပူပေးမဆူမဲ့အချင်းကိုရှင်းစားပြီးတော့မှကျွန်တော်ဘာလို့လဲဆန္ဒပြကြတယ်အဲ့ဒါမားတယ်လို့ဆရာကပြောချင်တာမဟုတ်ဘူးဒါပေမဲ့ဒီနေ့မြေကြီးပေါ်မှာနော်မြေကြီးပေါ်မှာဖိလတန်တော့ဘီးများကိုမြောက်ရိပ်ကြောက်လန့်တပြင်းတဲ့လူများတို့ရဲ့အသေးဆုံးခြင်းအမှုအရာတို့ဒီဖြစ်ကြလိမ့်မည်မြောက်များဆိုမြန်မာနိုင်ငံမှာတရင်မှာကျတော့980လောက်တည်သွားပြီလို့ပြောပါတယ်ဒါပေမဲ့မြောက်များဆိုဒီဆန္ဒပြခြင်းအပြင်ဒီနေ့လူအယုတ်တောင်ပေါင်းများစွာတည်ဆုံးပါပြီဘာကြောင့်လဲကျွန်တော်တို့စိတ်အာနာရှင်ရဲ့လက်ထဲမှာမနေချင်တော့လို့ဖြစ်တယ်ဘာကြောင့်မနေချင်တာလဲသူတို့ရဲ့အုပ်ချုပ်မှုက80ကျော်ရှိပြီလုံးဝမကောင်းဘူးကြောင့်မကောင်းတဲ့အတွက်ကြောင့်ကျွန်တော်တို့ဒီနေ့ဒီမိုကရေစီ Federal Democracy ဆိုပြီးတော့မှကိုယ့်ရဲ့နယ်မြေကိုယ့်ရဲ့ပြည်နယ်ကိုအုပ်စုပိုက်ခွင့်ရအောင်ကျွန်တော်တို့ကဘာလို့ဒါလဲဆန္ဒပြကြပါတယ်ဒီအရာလေးတွေကိုဒီနေ့ကျင်းစာကဒီနေ့ပြောထားတာဖြစ်ပါတယ်အဲ့ဒါကြောင့်မို့ဒီနေ့မိတ်ဆွေဒီအချိန်မှာကျွန်တော်တို့က
a low taku tene. Junoka, China Pumodobo. They mati bene, they mati retching. They mamiolenta retching ma. The bido kadi, the andayedi, the ya long dine, Junodo Matem retching ma, Juno Jong 3 days shindini, Junodo Tabilupi male. Juno Tijo Akanjin and a sessin a seco Junodo, Pempa Sichine, Tijo Akanji need and a sessi seco. Young Brahma song. Akanjinin ange. Sesi seku channel to go pachaya ong. Ningzon boti song. Koti sipet sipkau. Ningzon boti song koti sipet sipkau. Channel alu to go pachaya tinitong. Chita do. Kasku kala di. No song do kala piti. Khit do yi yan tu ti hu do anti kri pola chang ku ten do cha ya di adai yakhu pen anti kri amya shi cha yi thu chang yakhu kala di nau song do kala phit ti ku ti ya yi thu tu dou di nga dou thamma thwat twa cha yi dou do le athek ka nga dou ne ma sat sai cha nga dou ne sat sai len nga dou ne atu ni cha ling mi Tutu apong dou di ngado ne masat sai chang ko tensya si chinga ngado thama thotwa cha I amen so do dini yo angka ba pera chitta do yakhu kala di nau son lo kala phide no anti kri pola me so do nijo akhaji nit ange nijo akhaji tit ange khonin ne siku nau taka pin pa me song Yon Botining Kodi Chetpet Song Yon Botining Kodi Chetpet Okay Tui vi xuyên cho nó tụ qua bà mẹ tin tông Lu ya ti a bien chua la do mu do Yishu kiku ngeng pye let Le pya do tu amya do di Loka te do wancha bi Tu do do tu di Le pya do tu pit I Anti khari le pit I Nga do di Ku piu su do aya ma pyet Achu ku ya mi achang Ten do di Ku tadi piu jay Song xiao cha lo Amen Ten đâu ngã đâu đi cú piu su đó aya mà piu mà piệt cú piu su đó aya ba le đi trên đâu phải chăng toa ra phải cú dùng chi da đi trên đâu vậy piu su đó aya cả ba le no cú piu su đó aya mà piệt song lên đó chú cú ra miệt chăng ten đâu đi ba biết là le cú tadi piu dậy song xiao cha lo So do dini akange konima lu ya ti apin chua la do mudo Yishu ke ku ngeng pele le pya do tu amya do di loka te do wanja bi tu do tu di le pya do tu phiti anti khari le phiti So do dini anti khari suda nga ka Yishu phite su pira ma Yishu ye yong song de lu di phite So do dini chono do aku cho nó đi chăng mà tôi tên tụ tên tại vì Facebook thêm mà lẽ sẽ checking lâu đấy khá mà ấy đi anh đang đấy cú xin đi ye apoi tụ đâu ye suy khó chịu ngồi nhà đấy tụ lấy gì mà đam mê nên đâu cả dùng là mà dùng là sẽ cả mà biểu bảo đam mê tụ đâu cả bảo biểu là lấy số đó ấy đi anh đang đấy cú xin cả bây giờ đấy nên là thằng cả mỗi bữa đấy Giêsu kít đó cả đấy đi nè cho nó đâu cho nó biến biến mà mũi phô là đấy, số biến mà tua tay ông mà phi là đấy. Tôi này mình cái Giêsu lâu khó đấy, Giêsu lâu tâm mà đấy, Giêsu lâu tâm mà biến mà tu cái tay ông lùm yêu phi bà đấy. Asa rồi cho nó đâu chân sản này duy mẹ, nó mà cho nó đâu tên đồ thế mà, ấy đi anh đang khu sinh, ye tên đồ mà bảo vấn biến mà, xin la long bảo vấn biến mà, aku lùm yêu là đấy tu, pas qua lệ lệ tu, pi cái đấy.
ပတ်မှာတက်တီခံလာအဲ့ဒါကြောင့်မလို့ဒီနေ့အဲ့ဒီလူတွေကဘာကိုလောက်တာလဲဆိုတော့ဒီနေ့တင်းရဲ့ယုံကြည်ခြင်းကနေထွက်အောင်နော်ဒီနေ့တင်းရဲ့တက်တာကိုဘောနော်ပြည့်စည်အောင်ဒီနေ့သူရဲ့လက်ပြချင်းသူရဲ့ကျွန်တော်တို့ကိုလက်ပြမှာဖြစ်ပါတယ်အဲ့ဒါကြောင့်မို့သူတို့တော့သူဒီလက်ပြတော့သူဖြစ်တယ်ဒီလူမျိုးတွေကလက်ပြတာဒီနေ့မိတ်ဆွေဒီနေ့ကျွန်တော်တို့နော်လူရတိခံကြတဲ့မွေးဖွားလာတဲ့ယေရှုခရစ်တော်ကိုကျွန်တော်တို့ဒီခရစ်တော်မှာတပါအချမ်းတော်ခရစ်တော်ကိုဒီလောကမှာကျွန်တော်တို့မယုံရဘူးဖြစ်တယ်အာမင်ဟာလေလုယာဒီနေ့ယေရှုခရစ်တော်တာလည်းကျွန်တော်တို့ရဲ့လမ်းခရီးဖြစ်တယ်ယေရှုခရစ်တော်တာလည်းကျွန်တော်တို့ရဲ့အသက်တာဖြစ်ပါတယ်ဒီမနေ့မှာဆုတောင်းရဲ့နဲ့ကျွန်တော်အသက်တာကိုဖျားနိုင်အနန္တဒီနေ့ကိုတော့ကျွန်တော်အသက်ဆူချင်းကိုတော့ပိုက်တယ်ကျွန်တော်အနာဂတ်ကိုကျွန်တော်အသက်တာကိုကျွန်တော်ပိုက်တာမကိုတော့ပိုက်တယ်လို့ကျွန်တော်ဆုတောင်းတဲ့အချိန်မှာကျွန်တော်အသက်ဆူမရဘူးရှမလည်းမထတည်ဘူးနော်တမင်ချစ်မဲ့လူလည်းမလာတည်ဘူးတရားနဲ့တော့တယ်ပဲဒါပေမဲ့ကျွန်တော်ဆက်ပြီးဆုတောင်းတယ်အတတ်နဲ့ဆုံးဆုတောင်းတဲ့အခါမှာအိုးဒီနေ့ဖခင်ကငါသားရဲ့အသက်ဆူခြင်းကိုဖခင်လက်ထဲမှာရှိတယ်ဆိုတော့ဒီနေ့ဒီမနေ့မှာပဲဖခင်ကကျွန်တော်ကိုလက်သွေးနဲ့စကားပြောတာဖြစ်အာမင်ဒီနေ့ကျွန်တော်တို့အသက်ရှင်ခြင်းကကျွန်တော်စားနိုင်လို့တောက်နိုင်လို့နော်ကျက်မာကြီးကောင်းလို့ကျွန်တော်အသက်ရှင်တာမဟုတ်ဘူးမရှိဒီနေ့ကျွန်တော်တို့အသက်ဆူခြင်းတစ်ချက်လေးကိုဒီနေ့ဖခင်တခင်ပိုက်တယ်လို့ဒီမနေ့မှာဒီနေ့ဖခင်ကကျွန်တော်ပေါ်မှာပြောတဲ့စကားကိုကျွန်တော်ကြည့်တဲ့အခါမှာဒီနေ့အိုးဒီနေ့သူဖခင်ကိုအမေတမဝန်တာတာဖြစ်တယ်အာမင်ဟာလေလုယာဟာလေလုယာအဲ့ဒါကြောင့်မို့ဒီနေ့ကျွန်တော်ဘာလို့မှလဲခဏလေးကျွန်တော်10မိနစ်လောက်ရှိလုံးဝမရတော့ဘူးအသားလည်းမထွက်ဘူးဒါပေမဲ့ဆက်လက်ပြီးတော့မှကျွန်တော်နှလုံးသားထဲမှာကျွန်တော်ဆုတောင်းတယ်ဖခင်ကိုခေါ်တယ်ပြီးတော့မှချက်ချင်းကျွန်တော်ရဲ့စပွဲပေါ်မှာရေတစ်ခွက်တောက်လိုက်တော့အပြင်းပြီးတော့မှကျွန်တော်ရဲ့နော်အသက်ရှူလန်းခြင်းကပြင်းပြကောင်းသွားတာအာမင်ဒီနေ့ဘုရားခင်ကဒီနေ့ကျွန်တော်တို့အသက်ရှင်ခြင်းကိုပါတဲ့ဘုရားရှင်ပြတယ်မိတ်ဆွေအဲ့ဒါကြောင့်မို့ဒီနေ့တဲ့လောကမှာတင်းရဲ့ခန္ဓာကိုယ်ရဲ့အလိုဆန္ဒကိုအလိုဆန္ဒတဲ့မရှင်နဲ့နော်ဆိုတာတဖြည်းဖြည်းနဲ့ဆက်ကောင်းရမယ်ဆိုတော့ပထမဆုံးဖတ်တဲ့ဒီနေ့တိကြောင်အခါကြီးနှစ်အငယ်ဆက်ခုထဲမှာကျွန်တော်ပြန်ဝင်မယ်တိကြောင်အခါကြီးနှစ်အငယ်ဆက်ခုထဲမှာကျွန်တော်ပြန်ဝင်မှာဖြစ်တယ်ချစ်သားတို့ယခုကာလဒီဘာဖြစ်လာလဲနောက်ဆုံးတော့ကာလဖြစ်၏ခရစ်တော်၏ယန်သူတီဟူသောအန်တီခရစ်ပေါ်လာခြင်းကိုတင်တို့ကြားရတဲ့အတိုင်းယခုပင်အန်တီခရစ်အများရှိကြ၏သူကြောင့်ယခုကာလဒီနောက်ဆုံးတော့ကာလဖြစ်ဒီကိုသိရ၏တဲ့နော်ဒီနေ့နောက်ဒီအချိန်မှာနောက်ဆုံးတော့ကာလဖြစ်တယ်လို့ဒီနေ့ယောဟန်ကပြောထားပါတယ်ဆိုတော့အဲ့မှာဒီနေ့အန်တီခရီလို့ခေါ်တဲ့အခါမှာယေရှုခရစ်တော်ကိုငင်းပယ်တယ်ယေရှုခရစ်ရန်သူဖြစ်တယ်သင်ဘုရားကြောင့်သွားဆရာမလိုဘူးအိမ်မှာလည်းဆုတောင်းလို့ရတယ်အမျိုးမျိုးဒီနေ့အန်တီခရစ်ကကျွန်တော်တို့ယုံကြည်သူများကိုလက်ပြမှာဖြစ်တယ်နင်တောက်ချင်တာတောက်ပါလုံးချင်တာလုံးပါ game ဆော့ပါကဲတဲ့ချင်းမဆုံးဘူးလို့ပြောကောင်းပြောပါလိမ့်မယ်ဒါပေမဲ့အဲ့ဒီကဲတဲ့ချင်းဆုံးတာမဆုံးတာဖျားပဲတည်တာဖြစ်တယ်ဆိုတော့ဒီနေ့အခန်းငယ်7ခုမှာသူတို့ဒီငါတို့ဓမ္မထွက်သွားကြ၏ဒီနေ့ဇုံကြည်သူများကိုကျွန်တော်စဉ်းစားကြပါကျွန်တော်တို့အနန္တတကူရှင်နဲ့စစ်တွေလို့တဲ့သူကတပိပိနဲ့ဘုရားကျမ်းမလာချင်တော့ဘူးဟုတ်လားမဟုတ်လားဟုတ်တယ်နော်တပိပိနဲ့ဘုရားကျမ်းမလာချင်တော့ဘူးဘုရားကျမ်းနဲ့ဝေးလီနောက်ဆုံးမှာသူတို့ကဘာလုပ်တာလဲသူတို့အင်ကန်ထဲမှာဖုန်းနဲ့အင်တာနက်နဲ့ပဲသူများကိုလက်ပြဖို့ရအမဲတပြိုင်တာဒီမင်္ဂလိဖြစ်တဲ့ချင်းစောက်ကြလိချောလီဒီနဲ့စောက်ကြလိဖြစ်တဲ့ချင်းမင်္ဂလိချောလီနဲ့သူတို့ကအဲ့ဒီလက်ပြဖို့ရသူတို့ရဲ့လှုပ်ချန်ချက်ဖြစ်တယ်မရှိကျွန်တော်တို့တက်လုံးငယ်စင်ဘဝကနေဘုရားကိုယုံကြည်တာဒီနေ့လူတယောက်ရဲ့လက်ပြမှုအောင်မှာမကြနဲ့နော်အဲ့ဒါကျွန်တော်ဒီနေ့ကျမ်းစာတော်ယေရှုကသွေးတပိတော်မြတ်ကိုတင်းတို့ဒီကိုတတိနဲ့ပြုစုကြလောတတိနဲ့ကြည့်ရှုကြပါတ
တိနေကြည့်စုချပါငါလမ်းမမီလားငါရဲ့အတ္တကမာယွင်ပြီလားဆိုတာဒီနေ့ကိုယ့်ရဲ့အတ္တကိုရှိရှိဖို့လွတ်တယ်အာမင်ဆိုတော့ဆိုတော့ကျွန်တော်တို့နံပါတ်1မှာတင်တို့ဒီကိုတတိပြုတ်ကြလောတဲ့ဒီနေ့ကျွန်တော်တို့ရဲ့အတ္တထဲမှာတတိပြုတ်ခြင်းကိုဒီနေ့ယေရှုခရစ်တော်ကအမြဲတမ်းကျွန်တော်ကိုပြောထားတယ်။ဘာကြောင့်လဲနောက်ဆုံးတော့ကာလမှာမာယုနဲ့ prophet တွေများမယ်ပေါ်လာမယ်အန်တီခရီပေါ်လာမယ်နတ်ဆုဝိညာဉ်ဆုတွေနဲ့နော်လူတီကိုနတ်ဆုဝိညာဉ်ဆုမြတ်ကိုမြင်းမြတ်ချင်းတွေအမျိုးမျိုးတွေပေါ်လာမှာပြီးတော့မှအစာကောင်းပါချင်းတွေပြီးတော့မှအမျိုးမျိုးတွေနိုင်ငံတနိုင်ငံနဲ့အဲ့ဒါတွေနော်ရှက်ကမဖတ်တော့ဘူးဇာပစ်ချင်းတွေစစ်တိုက်ချင်းတွေပေါ်လာမယ်ခုနပြောထားတဲ့အခုအစ္စရေးနဲ့အီတလီနိုင်ငံနဲ့ဖော်စတိုင်းနိုင်ငံကကျွန်တော်တို့ကျင်းစာထဲကနေထိုင်းတယောက်ကထိုင်းမတယောက်ကဘယ်လိုတည်ပြောတာလဲဆိုတော့သူတို့ကအစ္စရေးလူမျိုးတွေကဖျားခင်ကအဘအဗြဟံကနေပြီးထားတဲ့နေမီဖြစ်တဲ့တော့ကြောင့်အဲ့ဒီနေမီကိုလေဖော်စတိုင်းတွေကကျွန်တော်ရဲ့နေမီဖြစ်တယ်လို့သူတို့နေမီလူနေကြတဲ့အခုမြန်မာနိုင်ငံကျွန်တော်ကျင်းစာထဲမှာနော်ကျင်းစာထဲမှာကျွန်တော်ဖတ်နေရတဲ့နေအဲ့ဒီကျန်းတွေပဲသူတို့စစ်တိုက်နေတာဣသရေလလူမျိုးတွေကကျွန်တော်ရဲ့အဘအဗြဟံဖယားသခင်ဖြစ်တဲ့နေမီဖြစ်တယ်လို့သူတို့ကနော်ပြောင်းပြီးတော့မှသူတို့အဲ့ဒီနေမီကိုယူအောင်သူတို့ကတင်ပိုက်လိုက်တာဖြစ်တယ်နောက်တစ်ဖက်မှာလဲပါစတာတွေကလည်းသူတို့ရဲ့နေမီသူတို့ရနေထိုင်တဲ့နေမီကိုသူတို့ပြန်ယူတာဖြစ်တယ်ဖယားသခင်ကလည်းနွားနုနဲ့နော်နုနဲ့ပြားရည်ရှိတဲ့ခါနာပြည်ကိုသူရဲ့လူမျိုးတွေကိုအကောင်းဆုံးကဘာပေါ်မှာအကောင်းဆုံးနိုင်ငံကဘာပေါ်မှာအကောင်းဆုံးမိကိုဖယားကပေးနေတာဖြစ်တယ်အာမင်သူတို့ကအဲ့ဒီချိန်မှာသူတို့ဘယ်မှာရှိတာလဲဆိုတော့ကျင်းဘဝမှာရောက်နေတဲ့အချိန်ကျင်းဘဝမှာဒုက္ခဆင်းရဲရောက်နေတဲ့အချိန်တော့မှဖယားကပါပြတာလဲတင်းတို့ကိုနော်နို့နဲ့ပြားရည်ရှိတဲ့နိုင်ငံမြို့ကိုနေရာကိုငါပြမယ်တဲ့ဘုရားကဘယ်လောက်ထိကောင်းမြတ်တာလဲမရှိဒီနေ့ဒီနိုင်ငံမှာလဲဒီနေ့တင်းနဲ့ကျွန်ုပ်ကနော်အလုသမဘုရားဖြစ်တော်လဲပဲဒီနေ့ဘုရားကကျွန်တော်ကိုစကားပြောတယ်အားလုံးကိုစကားပြောတယ်ဒီနေ့ထိုင်းနိုင်ငံမှာနေရာအကောင်းဆုံးကိုဒီနေ့တင်းနဲ့ကျွန်တော်ကိုဘုရားကပြမှာပြပါတယ်ဟာလေလုယာဘုရားချလုံးလုံးကိုပြကြပါအာမင်ယုံပါဒီနေ့ဖယားကမလုံနဲ့တဲ့အမှုတစ်ခုမှမရှိဘူးနေရဲ့ဦးနောက်နည်းနည်းလေးနဲ့စဉ်းစားတာတော့မှမစဉ်းစားနိုင်တဲ့နော်ကျွန်တော်တို့လူသားတွေဒီနေ့ဖယားကဒီအရာအလုံးကိုခတ်တဲ့တော့ကိုဖားတဲ့ဖယားပြချက်ကိုယုံကြည်ပါဒီနေ့တင်းရဲ့လုံနိုင်မှုပေါ်မှာတင်းရဲ့ကျူးစာမှုပေါ်မှာတင်းရဲ့ယုံကြည်ခြင်းမထားဘဲနဲ့ဖယားတခင်ရဲ့လုံနိုင်ခြင်းပေါ်မှာဖယားတကူပေါ်မှာတင်းရဲ့ယုံကြည်ခြင်းကိုအတူနော်ယုံကြည်ခြင်းနဲ့အတူသိရှင်ပါဟာလေလုယာအဲ့ဒါကြောင့်ကျွန်တော်တို့ကျမ်းစာထဲမှာပြောတဲ့အတိုင်းရှင်နေ့အထိဓမ္မဟောင်းကျမ်းကိုသူတို့ကအခုတပိပိနဲ့ရံပစ်လာပြီဓမ္မဟောင်းကျမ်းမှာတပိပိနဲ့တခုစစ်နိုင်ငံတနိုင်ငံနဲ့စစ်တိုက်လာပြီအဲ့ဒါကြောင့်မို့ဒီနေ့အဲ့ဒီအခုကုလသမဂ္ဂဒီကမ္ဘာပေါ်မှာနိုင်ငံကြီးဒီတုံးတက်တဲ့လူတွေကဘာဖြစ်လဲအဲ့ဒီစစ်တိုက်ချင်တာပြင်ကပ္ပတတိယနော်စစ်တတိယစစ်ပွဲပေါ့နော်ကပ္ပတတိယစစ်ပွဲဖြစ်လာနိုင်တယ်ဆိုပြီးလူတွေကကြောက်နေရတာဖြစ်တယ်ဒါပေမဲ့ထိုင်းနိုင်ငံမှာကျွန်တော်ကိုဗစ်ရောက်ခါလဲကြောက်တယ်ဒီမှာလဲကြောက်တယ်ကာကွယ်ရှိထူးမှာလဲကြောက်တယ်နော်မတူဘူးတော့ဒီနေ့ကာကွယ်ရှိထူးပွေလဲကြောက်တယ်မထူးနဲ့တီးမယ်ဟုတ်ပြီဒါပေမဲ့ကိုဗစ်ကြောက်ခါရမှလဲကြောက်တယ်အပြင်မတွန်းနဲ့အပြင်တွန်းနေစဉ်ပစပ်ပိတ်ပါမျိုးမျိုးနော်တီးမှလဲကြောက်တီးတယ်အခုထိုင်းနိုင်ငံမှာတီးတဲ့လူတွေကိုတချို့ကအဆရာဝန်တွေကနတ်မတွေကကာကွယ်ကိုဗစ်ချက်တဲ့ခါမှာရောက်ခါရှိတယ်ဒါပေမဲ့အဲ့ဒီရောက်ခါရတဲ့သူကရှင်းမှာအဲ့ရခန့်မရတဲ့ခါမှာ9ရက်မှာဆုံးသွားတယ်
Edi lu ko to ka wonji chou chi ma no aku apit den nida taya swin nida tha ba ro tu do ka tu do be da me di ni ti chin ne a tet shin chin ko pai de tu bhaya khin phit ba de di ni tin shin biyin phit phit di ti chin ne yin saya ma be ayasi tati alo tama phit phit aku bia chang phoi di alo tama ri ma chau bu tati de chau de no tati ri chau de ai ma tama chau de thong the ma ni de du di tu do a pye ma thwat bu yo ka ya da be no thai nai nga ma thong a chi a myo tami thong ne yaw cha li thong shi de ai li thong ta khu ma thong ta a yaw li thong ni ba shi de ni ya phit de tawat chaw ma covid yo ka ya de tu do di ka a pye ma twa la lu mya ri ne set twa lo ma lo bu thong the ma beဒီနေ့ယောဂါဆိုတာဒီနေ့လေထဲမှာရှိတယ်ဆိုတော့ကျွန်တော်တို့ဆာလံကျမ်းပိုက်ကိုကျွန်တော်ဖတ်ရအောင်ကုသတိမြောက်တော့ဆာလံကျွန်တော်အဲ့ဒီထဲမှာကျွန်တော်အားလုံးကိုခွန်အားပြုလို့တယ်ဒီနေ့ကျွန်တော်တို့ကိုးကွယ်တဲ့ဘုရားကကျွန်တော်တို့ကိုအမတန်မှကိုယ်ကနေတဲ့ဘုရားရှင်ဖြစ်တယ်ဆိုတာယုံကြည်ပါဒီနေ့ကျွန်တော်လည်းအကျွမ်းမဲ့ယုံကြည်တယ်အခန်းငယ်ငါကနေစဖတ်ရအောင်ငါကနေဖတ်မယ်ညအခါဖြစ်တတ်တော့ဘေးကို၎င်းစတုဒီပုတိ91ခေါတိလမ်ခေါတိဟာนี่တင်းတော့ပြန်ဖတ်မယ်ညအခါဖြစ်တတ်တော့ဘေးကို၎င်းနေ့အချိန်၌ဖြစ်တော့မြားကို၎င်းမောင်မိုက်ထဲမှာလဲတတ်တော့ကာလနာကို၎င်းမွန်းတဲ့အချိန်၌ပြည့်စည်တတ်တော့ဥပတ်ကို၎င်းတင်ဒီမကြောက်ရတင်ဤအနာမှာလူတထောင်တင်ဤလဲရဖက်မှာလူတထောင်လဲတော်လဲတင်ကိုမထိမခိုက်ရအာမင်တင်ဒီကုမျက်စိနဲ့ကြည့်၍မတရားတော်သူတုံ၌ရောက်ရတော့အပြစ်ကိုမြင်ယုံမြတ်တာရှိလိမ့်မယ်ဟာလေလုယာသူပြရှင်အားလုံးလည်းကိုပြချပါအာမင်ဟာလေလုယာဒီနေ့ဘုရားကဘာပြောတာလဲဒီနေ့ဒီကျမ်းပိုက်ဒီကဒီနေ့ဆာလံစီမှာဆာလံစီယာဒါဝိစီမှာဆာလံစီယာစီမှာသူတို့အချိန်မှာပြောတာမဟုတ်ဘူးဒီအချိန်မှာနောက်ဆုံးခါလာအချိန်ကိုဘုရားကသိလို့ဒီနေ့တင်းနဲ့ကျွန်တော်ကိုပြောနေတာဖြစ်တယ်အာမင်အဲ့ဒါကြောင့်ကျမ်းစာထဲမှာညအခါပိတ္တတော်ဘီကို၎င်းနေ့အချိန်၌ပစ်တော့များကို၎င်းတဲ့မုံမိုက်ထဲမှာလဲတတ်တော့ဘာဖြစ်တာလဲကာလနာကို၎င်းမွန်းတဲ့အချိန်၌ဖြစ်စီတတ်တော့ဥပုကို၎င်းတဲ့ဥပိကို၎င်းတင်ဒီမကြောက်ရတဲ့မကြောက်ရဘူးဒီအဲ့မဲ့ဒီနေ့ကျွန်တော်ဘာလို့တာလဲကြောက်တာပဲဒီနေ့ကျွန်တော်ကြောက်တယ်ကျင်းစကားပြောတယ်တဲ့ရဲ့အနာမှာလူတထောင်ကျွန်တော်အနာမှာလူတထောင်မလဲသေးဘူးတရေမဲကြားတာတဲ့ရဲ့လက်ရပြမှာလူတထောင်လဲတော်လဲတင်းနော်လဲတော်လဲတင်းကိုမထီမခရတင်းကိုမထီမခရဒီနေ့ဒီစကားကဒီအရာကအတိတ်ရှင်တဲ့ထာဝရဘုရားကောင်းကင်နဲ့မိတိကိုဖန်ဆင်းတဲ့ဘုရားအရာအားလုံးကိုပိုက်တာတဲ့ဘုရားရှင်ရဲ့ပြောတဲ့စကားဖြစ်တဲ့တော့ကြောင့်ဒီတို့ဘုရားကိုယုံနေဆိုသူပြောတဲ့စကားကိုဘာလို့ရမလဲယုံကြည်ဖို့လိုတယ်ယုံကြည်ဖို့လိုတယ်အဲ့ဒါကြောင့်ဒီနေ့ယုံကြည်သူဒီရဲ့တက်တာမှာပြဿနာကပါလဲမာရွတ်နဲ့ယုံမတဲ့စိတ်တွေဝင်လာတဲ့အဲ့ဒီယုံမတဲ့စိတ်ဝင်လာပြီဆိုတော့ဒီနေ့ဒီကျင်းစာကဘုရားတကူတော်ကိုကျွန်တော်ကိုယ်တိုင်မရတော့ဘူးစလုံးထဲမှာပဲရှိတာဖြစ်တယ်ဒါပေမဲ့ဒီကျင်းစာကဒီနေ့ဘုရားစကားကဒီနေ့တကူနဲ့ပြည့်စုံတဲ့တကူနှုတ်ကပတ်တော်ဖြစ်တယ်အာမင်ဒီနှုတ်ကပတ်တော်တကူနဲ့ပြည့်စုံတဲ့ဘုရားစကားကိုဒီနေ့တရားအတ္တထဲမှာဘုရားကအလုံးလုံးနိုင်ဘူးရဒီနေ့သိစစ်တလုံးနဲ့ယုံကြည်လက်ခံဖို့လို့တာဖြစ်တယ်အာမင်ဟာလေလုယာဆိုတော့ဒီနေ့ဆရာပါကြောင့်ဒီကျင့်ဘက်ကိုပြောတာလေဆိုတော့ဒီနေ့
ကျွန်တော်တို့ကိုးကွယ်တဲ့ဘုရားသခင်ကကျွန်တော်ကိုလုံးဝကျွန်တော်ကအကျွမ်းမဲ့စောင့်တဲ့ကိုယ်ကမှစားတဲ့ဘုရားရှင်ဖြစ်တယ်ဆိုလာရှက်ကတပ်ပြပြောပြလို့လာဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်တို့ဒီခုနလူကာထဲမှာကျွန်တော်ပြန်ဝင်မယ်ကျွန်တော်တရိယာကျွန်တော်စိတ်ထဲမှာဖေးခင်ဖွင့်ပြတဲ့ကျွန်တော်ထပ်ပြီးတော့မှဝင်ငါမှာဖြစ်တယ်ဆိုတော့လူကာကကျတဲ့10နှစ်တိကိုပြင်သွားတဲ့ခါမှာနမတိမှာယေရှုကတွေ့တဲ့ပြည်တော်မြတ်ကိုဘာပြောတာလဲနမတိမှာ34မှာတင်းတို့ဒီကိုတတိပြုတ်ကြလို့တော့မဟုတ်တတိမပြုတ်ဘူးရှင်တော့မဟုတ်ရှင်နမတိမှာအစာတောက်လွန်ကြိုးချင်းဟုတ်ပြီနမတိမှာအစာတောက်လွန်ကြိုးချင်းဘာကြလဲဒီအစာတောက်အပြင်ကျွန်တော်တို့ယုံကြည်ခြင်းကိုဘာဖြစ်လာလဲအားနေရှိတယ်အခုကျွန်တော်တို့တချို့ဒီကဘုရားကိုကိုးကွယ်မှန်းသိတယ်ဟိုတနေ့မှာပွဲလုပ်တယ်အိုးကျွန်တော်ဒီပတ်တော့ပွဲမှာရင်သွားမယ်ဘာကြောင့်လဲအစာတော်အပြင်ဘုရားကိုပယ်ထားပြီးတော့မှအဲ့ဒီတငယ်ချင်းလုပ်တဲ့ပွဲမှာနော်ဒီပင်္ဂလာဆောင်ပွဲတော့စားပွဲတော့မွေးနေ့ပွဲတော့မှာအရင်သွားတယ်ပြီးတော့မှအစာလွန်ကျိုးချင်းဒီနေ့ယေရှုခရစ်တော်ကတခင်ယေရှုကတွေ့တဲ့ပြည်တော်မြတ်ကိုနမတိမှာကျွန်တော်တို့ရဲ့အသက်တာမှာတတိပြုတ်ဖို့ရအစာတောက်ကိုပြောတာဖြစ်တယ်အတင်းတော်မှာခဏရံပြတာဘာကြောင့်လဲအစာတောက်မဟုတ်ဘူးလားနေကဲလူခိုးတယ်နောက်လူတွေချန်တာအစာတောက်ဒီပဲကျက်စာကပြောတာကိုငါတို့တင်းတော်ရောက်နေပြီဒီအစာတောက်သူတို့ရဲ့ခွတ်ထဲမှာအသားဒီငါတွေခွတ်ထဲမှာအယိုးဒီပါတယ်အယိုးပဲများတယ်ပြောက်တယ်ဟိုဘက်ဖို့စပွဲကိုကြည့်လိုက်တယ်နော်သူဘက်ကသူအဲ့ဒီမင်္ဂလိချောထိုင်တယ်ဆိုတော့သမင်ကန်ကူရီကြတော့ပြူလေးနဲ့နော်အသက်ကြီးတဲ့လူတွေတို့ထိုင်တယ်ဆိုတော့ဘာဖြစ်လဲဒီဒါမဲ့ကျွန်တော်တက်တော့မရှိဘူးနော်ကျွန်တော်တိတာကငငယ်တုန်းကကျွန်တော်မြန်မာပြည်ဖက်မှာခရစ်မတ်ပွဲတော့မှာဖြစ်ပါတယ်ခရစ်မတ်ပွဲတော့မှာအပြုံမဒီထိုင်တယ်ဆိုတော့ဘာဖြစ်လဲနော်အယူဒီမထည့်ပြီးဘူးအသားတွေချက်ကနေလို့တယ်ဒီဘက်မှာအသက်ကြီးတဲ့လူတွေကဘာထိုင်တယ်ဆိုအရှိပါတယ်မြတ်ရှိပါတယ်ထည့်ပြီးတယ်နော်ဆိုတော့ဒီနေ့အစားတောက်လွန်ကြိုးချင်းအပြင်ဒီနေ့ကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုပြောတတ်တယ်အဲ့ဒါကြောင့်မို့ဒီနေ့ယေရှုခရစ်တော်ကနံပါတ်1မှာအစားတောက်ကိုထည့်တာဖြစ်တယ်လွန်ကျိုးချင်းအလွန်တုံးနေတာတချို့ယုံကြည်သူတွေကဒီအစာတောက်နဲ့သူတို့ပြဿနာတွေအများကြီးရှိတယ်အဲ့ဒီအစာတောက်အဖြစ်ဘုရားကိုကိုးကွယ်မဲ့အချိန်တော်မှဖြစ်ကွက်ပြီးတော့မှဒီဆိုင်မှာသွားမယ်နော်ချင်းပြီးတော့မှအဲ့လိုတက်ရှင်တဲ့လူရှိပါတယ်နောက်ပြီးတော့မှလောကီစွရင်ချင်းအဖြစ်စိတ်နှလုံးပင်ပန်းလက်နေရှင်နော်လောကီစွရင်ချင်းအဖြစ်စိတ်နှလုံးပင်ပန်းခြင်းဒီနေ့ကျွန်တော်တို့ကစွရင်တယ်ကာကွယ်ရှိမထူတည်ဘူးထူပြီးမှကြောက်ဖို့တည်ဖို့ကြောက်တယ်ယောဂမရတည်ဘူးရဖို့ကြောက်တယ်ဟုတ်ပြီနော်ဘာကြောင့်လဲလောကီစွရင်ချင်းအပြင်စိတ်လုံးပူပန်လျက်နေရှင်ဒီလောကီစွရင်မှုမြောက်များတဲ့အခါမှာဒီနေ့ကျွန်တော်တို့မလွတ်မြောက်နိုင်တော့ဘူးဘာကြောင့်လဲဒီလောကီရဲ့စွရင်မှုကကျွန်တော်တို့ကိုဘာပြောတာလဲအုပ်စုတာဖြစ်တယ်ခုနကပြောတဲ့အစားတောက်လွန်ကျိုးချင်းနဲ့ပတ်သက်တဲ့ကျွန်တော်တခုပြောချင်တယ်အဲ့ဒီပတ်သက်တဲ့မာသဲခရစ်ကျမ်းထဲမှာကျွန်တော်ဝင်ရအောင်မတ်ဘုတ်ကြီး14ခေါ်ဒီ45ถึง58เรื่องการเกิน
การดื่มมาเตะครัวข้าจีนเซนเลียงเงลิเซงอาการนี้จุนพัดเดขามาดีมาจุนโนตุยาราพิเดลิเซงอาจารุขามาอาเชนดีมิเองตูเองตาปองดูว่าอาเชงตาเลอาซาตาวดูกูวิปันสีจิงอ่ะเอาอาจูขันทายติสานเนลกองตดีปิญญาเนลกองพี่สองดอกจิงกาอเบตุนีอาเชนตูดีอีดูพิวเลียนนี่ดีกูอาเชนดีเปลี่ยนลาจอยตุยทูจุนดีมิงลาสีอามันกันสุดีกาอาเชนดีมิเอาสาสิตเมียดูกูทูจุนไนอัลเลงมีดูมาหูมูกาอาเชนจุนสุกางาอาเชนลาแค่เลงมีหูเซเทนายเอามีดีทูจินดูกูใจเปล่าเลียดตีเต้าจูดอตูดเนี่ยตะกว่าซาเต้าเลียนนี่ทูจูมาจีมาเมียวดอนี่เย็ดมาจ้ามาตีดออาเชงนายีนายตะเคนดีเจ้าลาเลนทูจูดีเพียงเปียสวาเมียกว่าส่งมาเยงูจุยชินอันตัวแค่ชินยันนายลูวัดดอตูดเนี่ยตะกว่านี่ยาชาละตาดิมายิชุคิดโดยเปียวเดอุปมาสกาพิบาเดเอ็ดจุนกาบาเปียวเดตะเข็มเปียลาเมสุราตูตีบาเดแต่แม่ตูกากยุมาใส่บุตูเต้าชินตะลูเต้าเดตูสาชินตะลูสาเดตูนี่ชินตะลูนี่เดฮอบิโนตูนี่ชินตะลูนี่เดแต่แม่ตูเย่ตูนชินโดกูบาเปลาเลใส่เปล่าเลียดno Christian chin tange chin ni ku jai pau de di sha ko do di sha ma kong bu hu sha ma kong bu ra ma kong bu so teu ne teu ba pi la le jai pau cha de pi do ma di chu ye ma miao len de ni ye tu ma chi tha de ma ti tha de ma sin sa tha de tu ma miao len de ni ye yau de kha ma tu ta khin ka pian yau la de tu ta khin pian yau de kha maเอ็ดติสามาสีเดกยุมาใส่เดตัวเย่อาเชงกูโนซาตาวชินเดมามุยเหลวเดตัวตะบากูโนใจเปาชินเดมามุยเหลวเดเอ็ดจุนกูโนลูวัดเอ็ดจุนเมกูลูวัดโดตูโดเนตะกว่านี่ยาชาลตันเดพยากูมาตีเดดีลูวัดเดลูดีเนี่ยอดูดูตันยามาชาไลมาพิเดสุดที่นี่จนโดเย่ยงจีดูดีเย่เตตามาดีเชงมาโนสุนคาลาเชงพิเดมินเนเปียนตะเปคาน่าเสียมาคิดว่าจ่อลาเมสุราเบตูมาเลอามาขันเชมาสิบุเบตูมาเลมาจ่อบุโลเปียวโลมายาบุไม่ใช่เอเมนอะคูตะยงปีมามิวกบาบมาเฟซบุ๊กมาก็ดีนี่กงเกตมันดีเย่โนตะบุขยาตีชิอาตันดิกูจาเรในงานดิเฟซบุ๊กมาตุโรปอลาบีอันนี้บอดี้พิเศษมาบอดี้พิเศษดีนี่ยงจีตูพิเดเต้นเนจิโนกาบาลุยามาเลยกูตรีพิวมาพิวพิรมาอัดเชมพูลวดเดเบลูตรีพิวมาเลยอาซาอัตเอานามติมาซาตเอาพิเดนี่อาซาตเอาเป็นที่ยงจีชิที่พยากูควายมูที่ยาอาลงนี่กูสู้จานไหนเดลามาสีไหนเดอาซาตเอาพิเดช่วยดีนี่อาซาอัตเอาการนี้เต็งกูเย่กัดเดตากูแต่ดีเนี่ยจิชูบาพิวสูบานั่นมันเนี่ยจะล็อกกิสุยังชินอาเป็นเส้นลงปูปานชินมาคุกเรื่องมาขันจินเลยอันนี้เสกุมาจนอดเป็นวันยาองชิมาคุกเรื่องมาขันจินเลยมาละโกวันที่4 ข้อที่ 19มาคุกขันจิเลยอันนี้เสกุอาลุตุกปาเมตินิโตโลกีอมูนัยสุยิงชินสิสิงอุสัยเลสาชินจุนโดอายาดูกูตามเมชินใส่ดูดีแต่ยาสกากูรวยมูสีเซตัดดอจังอธิมตินายุสุลุตดีဒီမှာလေတခင်ယေရှုခရစ်တော်ကသူ့ရဲ့တပည့်တော်များမှာပြောထားတဲ့ဥပမာစကားဖြစ်တယ်အခန်းငယ်16မှာရှုပင်တို့တွင်ကျဲချင်းအကျမ်းအရာရှုထဲမှာကြောက်ကျဲတဲ့မြို့ရှိကိုပြောချင်တာဖြစ်တယ်သူတို့ကအသက်ရှင်တယ်ဘုရားကိုယုံကြည်တယ်ဒီအပတ်ဘုရားကျမ်းလာတယ်ဝန်တာတယ်
no tapan apa wanta de no malade khama tu ye loki suyeng mu tu ye yate adama pin ma teshin de era jamo dini loki amuna suyeng chin dini satan manaka dini yongchi tu mya ko luta alung ko namadima tu ye wu nau the ma suyeng chin ko the ma phit de dini ba jaw chano do ka no taning ngwe ni ko phya ko pi me no shebu do ko phya ko pi me chano do acheng ko phya ko pi me lo ti leta ne chano do ka auti na sa tong sa lo ya de shin no su no chano do ye anaga twe chano la sa ma lau ma su yang lau dini auti se ya de eng ma achui amya si lo no auti mye mye ya de ba le su yang mo dini she ma le achui di mya si de da ne chano ye pai shin ka do di achui mya ko sat pi me lo she yong ji chin pi amen chano dini loki su yang chin si seng au sa I le sa chin si seng au sa le sa chin no ni chano do si seng au sa le sa ba pai san lo de phong wai de phong kong sa di wai de ba lo da le pia ko chi mo me sa phong ma ta ni kong pia chang the ma tong ma ba lo da le phong so ni da si se ka le sa bi la me le sa bu la le sa re me se ko ye pai san ne wai yu de phong ni game ni ka le sa de di ni pai ya ko ma chi man do bu di ni ko ye phong the ma be pya mui de Satan mana ye dini ten ye ten ka Satan mana ye chokot the ma cha ni de so ten ti ba kuna padama song luka kha chin senetit ange 35 no 35 ma tu ni di pai kwen ke do mi ta pian long nai ni do tu apong do ku au mi leng mi de dini me soi eti ni ya ma mi ta pian long ma ni de lu apong do ku di Satan ma de ma na ye pai ko the ma cha me lo dini Yesu Kitto ka pyo tha de eti cha de ma ten ma cha ong ten pai ko ye pai ko the ma ten ma ya ong ba lo da me ku ti tha pu lo de chano do nga phan de kha ma no chano do ngi chiang nge do ka chano do bai ne nga phan je chano do ka phoi thong de lo pyo de adi shwin di bo no long di lau long pi do ma adi the ma ba le amyu di nga sa chin de amyu di adi yun ne jo pi do ma di ne ma ne phoi no de ma tha pi do ma adi chano thong phoi tha de nya ko chano pian pi ma mi ong no ti pen de pe a paw ma ne ne paw khai de ha de na lo pu la lo pu de lu si la si de no pi do ma adi nya ne we ma di nga di ma cha de ne ma yau le kha ma ba lo de no ta myu di lu be pong de no chano do lai song lui tui se ne ma e ma khana tu de no e ma chano do ka obi adi chano do thong tha de di nga di ku de nga di la sa me lo be chen khama la khama lo ya de no adi chen ma ba ta pi ne no pai ne cha lai de au mi la mo bu la au mi de ba chang le chano do nga ko phan chin lo nga di ye sa chin de asa sa myu di a myu di ku adi yun the ma jo pi ma no chet chin ta kha de mo wa a the ma the lai ti de no unau pi lo ni kon a me chano do ka adi ko no pai ne a cheng ta ma au mi lai de a lu no da me adi nga the ma nga ta chu di ka da ka no tu mya di no cha da phit de nga ko phan chin lo su pi do ma ti de lu ri ka adi phoi ku phoi thong tha de phoi ku ma sa be ne ta chen ni ma pe twa de ba chang le ku ta di pyu de dini me soi dini chano loka ma dini chano do ye si seng au sa li ne ten ma chi na ne loki amu swin chin ne ten ate ma shin ne pi do ma ba pyo da le ta me chin sei do di thu saka ko lwe mu se nin se ta do chang ati ma ti ne su de no ati ma ti nai bu e da chamo dini chano do we lo ki su yin chin a pian sin long pu pan de
ဘာကြောင့်လဲအနာဂတ်မှာအဲ့လိုမျိုးကိုအများကြီးကျွန်တော်တို့ကစဉ်းစားပါတယ်မစားနိုင်မှာဆိုလို့ကျွန်တော်တို့ကလောကီဆွေမှုတွေပေါ်လာတယ်အခုရှိရင်ကျွန်တော်တို့မပြောရတဲ့တည်င်းတွေရှိလာတယ်နော်တချို့တွေကြားပြီးမပြောထိုက်တဲ့တည်င်းတွေဒီဇောကအပြင်ကာကွယ်ရှိထူတဲ့ခါမှာလူတော်တော်များများတည်တယ်ပြီးခဲ့တဲ့ပတ်မှာဆာလာဘူလီမှာရှေဝဲမတယောက်ပေါ့နော်သူ့မှာယောဂတခုမှမရှိဘူးတဲ့ဒါပေမဲ့ဒီကာကွယ်ရှိထူတဲ့ခါမှာ9ရက်နဲ့မှာသူဆုံးသွားတယ်သူကအသက်29ပဲရှိတယ်ဒါပေမဲ့သူဘာစားလဲဆိုလွတ်ခွန်ဝန်ဆိုဘယ်မှာလို့ပြောမလဲပင်ရှိစားနေတယ်လို့သူကြားတယ်အဲ့ဒါကြောင့်ကာကွယ်ရှိထူးမယ်ဆိုတော့ပင်ရှိမစားကြနဲ့နော်ဘယ်သူလဲဆိုတော့ဆရာမနဲ့ဆရာနေပဲရှိမယ်တခြားတွေမရှိဘူးဆရာမနဲ့ဆရာနေပဲရှိတယ်ပူရကမစားသေးဘူးနော်ပင်ရှိဝါစီပဲစားနေတယ်အာမင်ဝါစီစားတဲ့လူကကျမကြီးအောင်မယ်အာမင်ဆိုတော့အဲ့ဒီတဲ့ဒီကိုကျွန်တော်ကြားရတာဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်ဘာပြောချင်တာလဲဆိုတော့ဒီနေ့လောကီဆွေးချင်တာဖြစ်စင်လုံးပူပန်တယ်မဖြစ်တဲ့အရာကိုမကောင်းတဲ့အရာယူပဲအရာဒီကိုကျွန်တော်ခံယူမိတဲ့ခါမှာဆွေးရမှုတွေပေါ်လာတယ်စိတ်ပူပန်တယ်နော်ပြီးတော့မှခုနပြောထားတဲ့ပိုက်ကွန်တဲတို့ကြာရောက်ချင်းဒီနေ့စာတမန်ကယုံကြည်သူခရိယန်အားလုံးတွေကိုဘယ်သူငါရဲ့ပိုက်ကွန်တဲမှာဒီနေ့ကြာမှာလဲဘယ်သူဖမ်းနိုင်မှာလဲဆိုပြီးတော့မှစာတမန်ကလှုပ်နေတာဖြစ်တယ်ကျွန်တော်ပိတယုပထမစာဆောင်ခန်းချင်းကအငယ်ရှိနင်းပေတူဘတိဟာခေါတိပက်နင်းပေတူဘတိဟာခေါတိပက်ပိတယုပထမစာဆောင်ခန်းချင်းကအငယ်ရှိကိုဖမယ်ကဲတွေ့ပြီနော်တွေ့ပြီဆိုတော့သူကပတ်တယ်ဒီတော့တမာတတိရှိလျက်မိုက်ပဲဆောင်းနေကြလောတင်တို့ဤဇန်သူတီဟုတော့မာနတ်ဒီဟောက်တော့ချင်းတိတ်ကဲ့တော့အဘယ်သူကိုမြို့ရမင်းဟူ၍လက်လေရှာဖွေလက်စီအခုကျွန်တော်တို့ Facebook ကိုကြည့်တဲ့အခါမှာ game ဒီအများကြီးပေါ်လာတယ်အဲ့ဒီ game တွေမှာနော်ချင်းတိတ်ပုံလဲရှိတယ်နော်နော်မြန်ပူချက်ကတော့မစော့ဘူးနော်ဒါပေမဲ့နေတယ်ဆိုရင်တော့အဲ့ဒီ game တစ်ချင်းပေါ်လာတယ်ဒါပေမဲ့သူတို့ကိုဒီဘိုက်ပဲပြည့်ကမယ်အဲ့ဒီချင်းတိတ်ကနော်အဲ့ဒီဂျာကသူပြီးတယ်ပြီးတော့လမ်းပေးမှာလမ်းပေါ်မှာတွားတဲ့သူတွေကိုကိုက်စားတယ်ဟုတ်တယ်နော်တွေ့ဖို့လဲလို့ခဏလေးတောင်မှာ game ထဲမှာ Facebook ထဲမှာနော် TikTok မှာမရှိဘူးနော်အဲ့လိုမျိုးတွေကျွန်တော်ပေါ်လာတယ်ဆိုတော့ဒီနေ့ကျင့်စာထဲမှာတမာတတိရှိလေတဲ့မိုက်ပဲဆောင်းနေကြလောဒီနေ့ကျွန်တော်တို့အသင်းတော်မှာဘုရားကျောင်းမှာနေဆရာကြီးကတရားဟောနေတဲ့အချိန်မှာတစ်စက္ကန့်လောက်တစ်မိနစ်လောက်အိတ်ကြည့်လိုက်ပါလားနေနားထောင်ပိသားတွေအားလုံးမဖြစ်တာလေပျောက်သွားတယ်အဲ့ဒါကြောင့်မို့ဒီနေ့စာတမန်ကနံပါတ်1မှာအိမ်ငိုက်ချင်းနဲ့စာတမန်ကအလုပ်လုပ်တယ်အဲ့ဒီနေရာကိုပဲမလုပ်တယ်ဆိုဘုရားကျောင်းထဲမှာပဲလုပ်တယ်ကျင့်စာဖတ်ပြီးဆိုရင်မာဘူးကခဏပြောတယ်သူမိအိတ်ချင်းနေဆိုရင်မလုပ်တာလေကျင့်စာဖတ်တယ်လို့ပြောပါတယ်ကျင့်စာဖတ်တယ်ဆိုရင်မပြတာလေအိမ်ငိုက်လားမငိုက်ဘူးလားအိမ်ငိုက်လာတယ်တပြေးပြေးငိုက်လာတယ်ဒါပေမဲ့ကိုလေဇကာဒီဇကာမျိုးတွေကြည့်ရင်တော့မပြတာလေလုံးဝကျူးစားတယ်အိမ်ငိုက်ရလေကျူးစားတည်တယ်ဆိုတော့ဒီနေ့နံပါတ်1မှာအိမ်ငိုက်ချင်းနဲ့စာတမန်ကကျွန်တော်တို့ကိုနော်အနောင်ရှက်ပြီးတယ်အဲ့ဒါကြောင့်မို့ကျင်းစာထဲမှာတမာတတိရှိလျက်မိုက်ပဲဆောင်းနေကြလို့တင်တို့ဤရန်သူတိတော့မာနတည်တဲ့ဟောက်တော့ချင်းတဲ့ကတော့အဘယ်သူမျိုးရမနေဟူရှိလဲလေရှယ်ပွေလက်ရှိရန်သူတိဟူတော့မာနကားတဲ့ဟောက်တော့ချင်းတဲ့ကတော့ဒီနေ့ကျွန်တော်လဲမချမ်းတဲ့တို့ကဆက်တပါးရဲ့ပြောတဲ့စကားကိုကျွန်တော်မမိတယ်
Eddie Sekaba, Chinde the Conca, no, Chinde the Conca Pure, Conky the Massima, Tua Pirama, Conky the man, no, Conky the Massima, Tua Pirama, Loca ma, Jisukudoku, Zonchide to Miago, the Kebe, to those sin the long tennis, Zonchidala, Nama Pasane Zonchidala, to those to Eddie Chindeka meet headed. Conky the Manga, to look at no long time Zonchide. That's the end. To know who can be bad. To know it. Kanaku tema. Thanks in the window, Masibushe, Payama Shibushe. To know Eddie Lumiago, Sakwan Pibalo to Atquanton there. Eddie Conquer the Male. That's in Nentua Bare. Nen to the Christian Dico. No? Christian Dico. To ya tema, Payake winning. Mashibusi nen salaiba. Worship the mati au tweet. Edi chinteka. Chintai ne worship to nanda. Chirau kani nan ta kulong. Hui ne masih to edi worship the maku babila le takare wa kai salai de. Teno worship the maku piora mo puno. No Taniyama. Attendo ma tendo di ne tui de. Tendo ne tui piano. Eri chinteka nan ne kama. Tu attenda ma. Puyaye wine gu mapaja gu chinteka. No. Tui de kama. Ti de kama. Edi ten no attendo ma tendo di le. Ma pila le tu wa pila sa pila de. Taniyama chero. Tayao sia de tui lai di de. The answer to the Kama, anything else, Shaye. Nambirma, tu ye, Pasatema, no capado besida. Anything else, Share to the Kama, tu ye, Pasatema, no capado si de Kama, tu ye, Chidao di Alo Lediku Sabiroma, tu ye, Pasakube Take, Conquer the Mancamide. That's the end. This year, Papilo, Alo Masarale. Tu ye pasate mabe, tu ga pano no kapado silo, tu ye pasakube take de. Didi jongji tu diga. Tu no pasate mabe, no kapado si piroma. Pasate mabe, puyaku chite, puyaku jonde lo, piao piroma. Didi, edi puyakinga, tu no ateta tema, atem machine dibu shindo meshe. Tehi tetaka dini cinte sade tema tempa to ya me. Hallelujah, hallelujah. Dini cino do ten tu miagu masine, tu miagu mapiau ne kuya ateta ko sisiba. Hallelujah. Dini cino pasabe cinte ka edi mudo songsia siya ye pasat. Be thatalu dini chano pasabega no pasabene Yesu ki da guti pirama ta cha yarika khido gumati bu sindo wane siya be suno dini chin satani apin phayao tetaloni pathama sa song tetalo nika boti song khodi sam tetaloni pathama dutiya sa song tetaloni dutiya sa song Akhanjit nin angetong. Tetaloni itu dia sasong akhanjit ni angetong. Ke, tu bino, tu bisuit. Cuma ada tukar apa metin itu. Abe tu mia tendo ku, abe do apian malepia sini. Tu ni ye mayaumi, pau penteng kuai di, ajem pijay. No say luti udo, pesi chin e, tadi, pola, yaling mi. Pau pian teng kuai chin. Teng kuai di, ajem pijay. No. Dini, do say luti udo, pesi chin e, tadi, pola me. Eda jamo dini, tetalon ne masih de. Yung cidu mia ku shempo luka dudia sa song jile dekama abe tu mia tendo ku abe do apin melepia shine tu ni mayau mi de pau pian teng kwai de a yen pi je
ထိုနေ့ရဲ့မရောက်မီဆိုတာယေရှုခရစ်တော်ရဲ့ချီဆောင်ခြင်းယေရှုခရစ်တော်ကဒီနေ့လောကမှာအသင်းတော်ကိုချီဆောင်မှာဖြစ်ပါတယ်အာမင်ဟာလေလုယာအသင်းတော်ကိုချီဆောင်မှာဖြစ်ပါတယ်အဲ့ဒီအသင်းတော်ထဲမှာဒီနေ့မိတ်ဆွေဒီနေ့ကျွန်တော်တို့ဒီကခရစ်တော်ရဲ့အသင်းတော်များဖြစ်တယ်အာမင်အသင်းတော်ရဲ့ဥက္ကဋ္ဌခရစ်တော်ဖြစ်တယ်အဲ့ဒါကြောင့်ဒီနေ့ကျွန်တော်တို့တက်တာထဲမှာဒီနေ့ကျွန်တော်တို့အမေသူမြတ်လဲပြချင်းထဲမှာနော်မလဲပြရှင်နေတော့ဒီနေ့ကျင်းစာကဒီနေ့ပြောထားတာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဒုစရလူတီဟိုတော့ပျက်စီးခြင်းရဲ့တားပေါ်လာတယ်။ပျက်စီးခြင်းရဲ့တားပေါ်လာတယ်။အဲ့သူကဘာလို့မှလဲလာပါတငယ်ချင်းစာကောင်းတော့မယ်ကျွန်တော်တို့ကအပြောတန်းတော့ကြောင့်နဲ့ခရပ်တော့ကြရအောင်အနေနဲ့တွားမယ်ဖဲကြိုက်မယ်လုံးတန်းချမယ်အမျိုးမျိုးပြောကောင်းပြောပါလိမ့်မယ်။ No ပြောကောင်းပြောပါလိမ့်မယ်ဒီနေ့အင်ကနေမြန်မာပြည်ကနေထွက်လာတဲ့အပေမဲ့ငါသားရအရင်မတောင်းနဲ့နော်လူစုလူမိုက်တဲ့မပေါင်းတဲ့နော်အပေမဲ့တွေကကျွန်တော်ကိုအားလုံးပြောကြတယ်ကျွန်တော်သိတဲ့လောက်တော့ကျွန်တော်အဖေကအမေဝန်တကနေမွေးကြတဲ့ကနေကျွန်တော်တို့ကခေါင်ကြီးဇူဟာပင်မကျလဲခေါင်ကြီးအဖတ်ပေါ့နော်အဲ့ဒီခေါင်ကြီးအဖတ်နဲ့ကျွန်တော်အဖေကကျွန်တော်အဘွားကငယ်ကနေအဲ့ဒီခေါင်ကြီးအဖတ်တွေကိုပေါ့နော်အဲ့ဒီတို့ကျွေးနေအဲ့ဒီကိုမူးပြီးတော့မှအဲ့ဒီကလေးမူးနေတဲ့အချိန်မှာတနေကောင်သူ့အမိဘကအလုပ်သွားလုပ်တာဖြစ်တဲ့တောင်းကြကျွန်တော်အဖေကငယ်ကဒီခေါင်ကြီးရဲ့တကူးခေါင်ကြီးရဲ့အားဖြင့်သူကကြီးထွတ်ကြီးပြက်လာတဲ့အခါမှာ तू လုံးဝအရှက်မဖြစ်နိုင်ဘူး तू အရှက်ဖြစ်နေတာအသက်80အရောက်မှ तू ဖြစ်နေတာဖြစ်အဲ့ဒီအချိန်မှာကျွန်တော်ရဲ့နေမတွေငယ်လေးပဲကျွန်တော်ရဲ့ငယ်တုန်းက तू အမဲတာအရက်တောက်တယ်အမျိုးဒီစီမှာပွဲဒီပါဒီတမင်အတူတူစားတယ်ဆိုကျွန်တော်အမဲတော့အရက်မိုးပြီးတော့ကျွန်တော်ကတော့သူ့ရဲ့လက်တစ်ဖက်ကိုကိုင်ပြီးတော့မှအင်ကူအမဲတန်းပြန်ပါတယ်သူ့ကိုအင်ကူပို့ပါတယ်ဒါပေမဲ့ तू ယေရှုခရစ်ကိုလုံးဝကယ်တင်ပိုင်ရှင်အသက်တခင်ပြီးရှုံကြည်လက်ခံတဲ့ကမှာလူတူကလုံးဝအရက်ဖြစ်သွားတယ်အာမင် तू မကောင်းတဲ့အရာအားလုံးတွေကို तू လုံးဝဖြစ်သွားတယ် तू ကဘုဒ္ဓဟူနီကျွန်တော်တို့ကကြောမှာဆိုဘုဒ္ဓဟူနီဝေကိုချင်းရှိတယ်စနေနေ့ရှိတယ်တင်ငွေနေ့နေ့လည်းရှိတယ်နေ့နေ့ပဲရှိတယ်ကျွန်တော်အဖေကလုံးဝဘုရားကြောင့်တက်တာလုံးဝမပဲကွတ်တော့ဘူးဘုဒ္ဓဟူနီက तू နည်းနည်းနောက်ကျတဲ့ရှင်မျက်နာတော်မှနည်းနည်းကြီးနဲ့စီးပဲဒီနေရွက်ပေါ်မှာယွန်းဒီပါတွေကတ်တည်တယ်ဟေး तू ကယူမဆိုင်ဘူးသွားတယ် तू သွားတဲ့ခါမှာနော်ကျွန်တော်နှစ်ချင်းဒီထုံးတန်တိုင်းပဲအသက်ကြီးတွေကအစီဘက်မှာထိုင်ခဲ့တယ်ဟုတ်တယ်နော်အစီဘက်မှာထိုင်ခဲ့တယ်နော်ဒီမှာပထမဆုံးခန္ဓာမှုစုတောင်းတဲ့ခန္ဓာမှုလို့အစီမှာထိုင်ခဲ့တယ်ကျွန်တော်အဖေရှင်လေအောက်ပရင်ပုတ်ကနေတကားပုတ်ကနေဝလာပြီးတော့မှသူ့ရဲ့ဘုံမီရှင်ကပေါက်တီနဲ့နော်အပေါက်ဒီပါဒီနဲ့ဘုံကနေပါတယ်သူဒီပလင်ရဲ့ဘေးနားမှာအသက်ကြီးသူများထိုင်ထားမဲ့နေရာရှိတယ်အဲ့မှာသူမဲတန်းထိုင်ရေးဖြစ်တဲ့နာမှာကျွန်တော်အဲ့မှာတမရှိတယ်အဲ့မှာကျွန်တော်ပြေဝင်လာပြီအဲ့မှာကြည့်ရတော့ဘူးနော်မကြည့်ရဘူးဒါပေမဲ့ကျွန်တော်အဖေကခရစ်တော်ကိုရတဲ့အချိန်ကနေသူ့ရဲ့ဘဝအသက်တာအချင်းနဲ့လုံးဝပြန်လဲတော့တယ်ဟာလေလုယာသူအရင်မတော့တော့ဘူးကျွန်တော်အသက်10နှစ်ဇာတ်တောက်တဲ့အချိန်မှာကျွန်တော်အဖေကကျွန်တော်ကိုပြောတာလေငါသားတဲ့အဖေကအသက်80တိုက်အရက်တောက်ခဲ့တယ်အဲ့ဒါကျွန်တော်သားအရက်မတောက်နဲ့ကျွန်တော်ကိုအဲ့လိုဆုံးမတယ်ကျွန်တော်အဖေရဲ့ဆုံးမခြင်းအခုအရက်မတောက်နဲ့ကျွန်တော်တို့တွားလေပြီးတော့မှအိမ်ပြန်တဲ့ခါမှာတကားပေါက်မှာဝင်မနဲ့ပရဲပေါက်ကနေဝင်တာလေအဲ့ဒီပရင်ပေါက်မှာကျွန်တော်ဘက်ကထိုင်ကုန်းပေါ်မှာဆောင်းပြီးတော့မှကျွန်တော်ကိုညတိုင်းမှာကျွန်တော်ကိုတားပဲအချိန်ပြန်มาလဲတားဘယ်လိုပြန်มาလဲ तू အရက်တောက်ပြီးမှမူးပြီးတော့မှပြန်လာမလားဆိုတော့ तू အမဲဒါမဲကျွန်တော်ကိုဆောင်းတယ်ကျွန်တော်တောက်ပြီးပြီရှင်ကိုယ်စားအများကြီးဝါတယ်သူဘယ်နဲ့ဝါလီတံပရရွတ်ဒီကိုပစတ်တဲမှာထဲအဲ့ဒီအရှင်းနိုင်ကိုဖျက်အောင်နော်
ကျွန်တော်အဖေကိုခဏခဏလိန်တဲ့သူတယောက်ဖြစ်တယ်ကျွန်တော်မကြက်တရားကိုပြောတာကျွန်တော်အဖေကခိတ္တကိုရတဲ့ခါမှာသူရဲ့ပစတ်ထဲပဲမရပဲနဲ့အသက်တာတစ်ခါတော့တစ်ခုလုံးမှာသူခိတ္တအသက်ရှင်တာဖြစ်တယ်ဟာလေလုယာအာမင်ဒီနေ့ကျင့်စာထဲမှာနော်တရားရန်သူတူတော့မာနကတယ်ဟောက်တော့ချီတိတ်ကဲတော့အဘဲသူမျိုးမနေဘယ်သူကိုစမယ်ဘယ်သူကိုလက်ပြမလဲဆိုတာလဲလဲပြီးတော့မှတွာလာနေတယ်မိတ်ဆွေအဲ့ဒီချင်းတဲ့စားတဲ့မြို့တဲ့ကြားထဲမှာတရားအတ္တမှာပါဖို့ရတင်းရဲ့တက်တာကိုတတိနဲ့ချစ်ရှုပါကျင့်စာဖတ်ပါအာမင်ဆုတောင်းပါဘုရားကိုချီးမွမ်းပါမယုံဘူးရှင်တဲ့တက်တာမှာဘုရားကိုချီးမွမ်းရတဲ့တနေ့ကုန်အလုံးကြည့်လိုက်ပါလားအလုံးတရက်ကခဏလေးနဲ့ကုန်သွားတယ်နော်အဲ့လိုနေဖူးတဲ့လူခဏလေးထောင်ပါဟုတ်ပြီခဏလေးနဲ့တရက်ကိုကုန်သွားတယ်ဒါပေမဲ့အဲ့ဒီမှာတချင်းလေဘုရားတို့ဓမ္မတချင်းလေနာမထောင်ချီးမွမ်းချင်းလေနာမထောင်ပဲနဲ့တခြားရာကိုရှင်းစားတဲ့ခါမှာတရက်ကုန်ဖို့အဲ့မတမ်းချတယ်စနေမရောက်သေးဘူးလားမရောက်သေးဘူးနောက်ထပ်နိုင်ဝလောက်နော်ကြံသေးတယ်ခဏနဲ့နိုင်ချီတယ်ဒီနေ့ဘုရားကိုချီးမွမ်းရတဲ့တရှင်ပါဘုရားကိုဆုတောင်းတဲ့တက်ရှင်ပါအာမင်နှုတ်ကပတ်တော်ကိုဖတ်ရတဲ့တက်ရှင်ပါအဲ့ဒီလူဒီကိုဒီနေ့စာတမာနကဘလုံးဝမနိုင်ဘူးအာမင်ဟာလေလုယာဆိုတော့ခုနဖတ်သွားတဲ့တေတလိုနီဒုတိယဆောင်ပြတယ်ခုတိမောသေဒုတိယစာဆောင်ထဲမှာကျွန်တော်တခါပြန်တွေ့ရအောင်တိမောသေဒုတိယစာဆောင်ထဲမှာတိမောသေဒုတိယစာဆောင်အခန်းကြီး၄အငယ်၃2 Timothy บทที่4ข้อที่3 2 Timothy บทที่4ข้อที่3ติโมธีဒုတိယစာဆောင်ခန်းကြီးလေးငယ်3တင်းတော့သူကဖတ်မယ်တင်းတော့အကြောင်းမူကားနောင်ကာလ၌လူတို့သည်စင်ကြယ်သောဩဝါဒကိုနားမခံနိုင်ပဲရတတ်သောနားရှိလျင်မိမိတတ်မဲ့ခြင်းအတိုင်းများပြတော့ဆရာတို့နောက်တော့လိုက်ကြလိမ့်မည်ဆိုတော့အဲ့မှာရှင်ပေါလုကတိမောသေစီမှာတိမောသေတဲ့နော်နောင်ကလည်းလူတို့ဒီစင်ကြတော့ဩဝါဒကိုနားမခံနိုင်ပဲတဲ့ဒီနေ့စင်ကြတော့ဩဝါဒကိုနားမခံနားမထောင်ချင်တော့ဘူးဒါပေမဲ့မကောင်းတဲ့ຢာကိုတော့သူနားထောင်ချင်တယ်အဲ့ဒါရတတ်တော့နားရှိလင်းနေမိမိတတ်မဲ့ခြင်းအတိုင်းမြဲပြတော့ဆရာတို့နော်နောက်တော့လိုက်ကြလိမ့်မည်မိမိတတ်မဲ့ခြင်းအတိုင်းဒီနေ့လူတွေကဆရာမျိုးများစွာရှိတယ်ဒီနေ့ကျွန်တော်တို့ရဲ့ဆရာကယေရှုခရစ်တော်ဖြစ်ဖို့လို့တယ်အာမင်ဟာလေလုယာဒီနေ့ဒီအထင်ကကြည့်ကျွန်တော်တက်တာထဲမှာကျွန်တော်ယေရှုနောက်ပဲကျွန်တော်အမဲတန်းလိုက်တာဖြစ်တယ်ဘေးစီရတရားဟောချက်ဘေးစီရတက်တာကိုအတူယူပြီးတော့မှကျွန်တော်သိမရှင်းဘူးကျွန်တော်ဘုရားနှုတ်ကပတ်တော်ယေရှုခရစ်တော်ပြောတဲ့အတိုင်းကျွန်တော်အသက်ရှင်တာဖြစ်တယ်အဲ့ဒါကျွန်တော်ဒီနေ့နောင်ကာလဒီနောက်ဆုံးတော့ကာလမှာပေါ့နော်လူတွေကနော်ရတတ်တဲ့နားရှိပဲအဲ့ဒီရတတ်တဲ့နားတွေကနှုတ်ကပတ်တော်ကိုမခံကြချင်တော့ဘူးကြားချင်ပြီဆိုအပြန်ထွက်ချင်တဲ့စိတ်ပေါ်လာပြီအမျိုးမျိုးဒီပေါ်လာတယ်အဲ့ဒါကဒီနေ့နော်ရှင်ပေါလုပြောပြတာဖြစ်တယ်နောက်တစ်ခုကတော့တိမောသေပထမစာဆောင်บทที่41ติโมธีบทที่4ข้อที่1ถึง3 1ติโมธีบทที่4ข้อที่1ถึง3ติโมธีบทပထမစာဆောင်အခန်းကြီးလေးအငယ်1ကနေ3အထိသူတို့ကဖတ်မယ်တင်းတော့ဝိညာဉ်တော်ဒီအတိအလင်းပြတဲ့ထားတော်မူဒီကငါနောင်ကာလ၌ဩပတိစိတ်တွေတန်ပူနဲ့ခတ်ချင်းကိုခံပြီးလေမုတ်တာစကားကိုပြောတတ်တော့သူတို့ဤလူဝချင်းအပြင်လူဝချွတ်တို့ဒီယုံကြည်ခြင်းကိုဆွတ်ပယ်၍လေပြတ်တတ်တော့စေဝိညာဉ်တို့၌၎င်းနတ်ပရားတို့နဲ့ဆက်ဆိုင်တော့ဩဝါဒတို့၌၎င်းမြေဝဲရှိကကြလိမ့်မည်
东铺人不要给潘森多木多阿萨阿苗古西亚米胡说了讲，比你他家灵米。所以你嘛，你会年到的阿弟连别的他都没得卡的，农家人欧巴蒂谁远的，但不能看这个看比连的，冇打是个标准到。tu doi luwa chin apian luwa chudo di bapida le yong chi chin sun pe me yong chi chin sun pe me tini ba chang chuno ane ni da le chuno yong chi chin ka bapida le ta pi pi pyau ni da ho la mo bu la hou de tini chuno dou ka upamaဒီမှာလူတယောက်နဲ့စကားမြဲတဲ့ခါမှာအဲ့ဒီလူတယောက်နဲ့စကားမြဲချင်းအပြင်ကျွန်တော်ယုံကြည်ခြင်းလဲဘာဖြစ်တာလဲစာတမန်ကခိုးသွားတယ်မယုံဘူးရှင်အတင်းတော်မှာမြတ်တော်ပြန်အတင်းတော်မှာစာတမန်ကအတင်းသူတင်းတာတယောက်နဲ့တယောက်စကားများဖို့တယောက်နဲ့တယောက်ပေါ့နော်လူဝဲမှာပြောချင်းကကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုစာတမန်ကခိုးကြတာဖြစ်တယ်အဲ့ဒါကိုကျွန်တော်တို့ကစာတန်မာနကိုနိုင်ဖွင့်နေနေကျွန်တော်တက်တာကွာတတိနဲ့ပြုစုရမှာဖြစ်တယ်ဆိုတော့ဒီနေ့ယုံကြည်ခြင်းဆွမ်းပယ်ခြင်းဆိုတော့ဒီနေ့ယုံကြည်ခြင်းဆွမ်းပယ်ပြီးတော့မှကျွန်တော်ဘယ်သူနောက်လိုက်တာလဲလေဖြတ်တဲ့စေဝိညာဉ်တို့နောက်လိုက်တယ်နတ်ဖျားတို့နောက်လိုက်တယ်ပြီးတော့မှအဲ့ဒီရှီကိုပဲကျွန်တော်မြင်ဝင်ကြတယ်လို့ဒီအများရှိတယ်အဲ့ဒါကျွန်တော်ဒီနေ့မိတ်ဆွေဒီနောက်ဆုံးတော့ကာလမှာစာတန်မာရကနီလန်အမျိုးမျိုးနဲ့ဘုရားသားသမီးတွေကိုအဆုံးစမ်းလုပ်မှာဖြစ်တယ်ကျွန်တော်နောက်ဆုံးအနေနဲ့ကျွန်တော်ပြောချင်တယ်တဲ့တို့ဒီဖိလတ်တန်တော့အမှုအရာတို့၌ကင်းလွတ်၍လူသားထံတို့ရောက်ဖို့ရန်ဒီနေ့ကျွန်တော်တို့ဘယ်လိုပဲဆုံးစမ်းခြင်းဘယ်လိုပဲဒုက္ခဝေဒနာဘယ်လိုပဲဘေးကာလဘယ်လိုပဲကာလနာပြီးဘယ်လိုပဲအမျိုးမျိုးစားနဲ့ကျွန်တော်ခြုံသိရတော့လည်းပဲဒီနေ့ကျွန်တော်တို့ရဲ့တက်တာကိုဒီနေ့လူသားထံပြတဲ့သခင်ယေရှုထံမှာရှောက်ဖို့ရန်ဒီနေ့ကျွန်တော်တို့အသက်တာမှာစိတ်ချဖို့လိုတယ်ဟာလေလုယာဆိုတော့ဒီနေ့ဗျာဒိတ်အခန်းကြီး9မှာဖတ်ခဲ့မှာအခန်းကြီး3ငယ်30ကိုရင်ဖတ်မယ်နောက်ဆုံးမှာအခန်းကြီး9နဲ့ဆုံးသတ်မယ်ဗျာဒိတ်အခန်းကြီး3ငယ်30ဝိဝရณ์ဘုတ်ที่3ข้อที่10ဝိဝရณ์ဘုတ်ที่3ข้อที่10ဟုတ်ပြီအတူတူကပေါ်ကြောင့်တင်းဒီတင်းတော့တင်းဒီငါဤတီးခံခြင်းနဲ့ဆက်ဆိုင်တော့နှုတ်ကပတ်တရားကိုစောင့်ရှောက်တော့ချမ်းမိကြီးပေါ်၌နေတော့သူတို့ကိုစုံစမ်းစီခြင်းငါလောကီနိုင်ငံအရရတို့ကိုနံပြလက်တန်တော့စုံစမ်းရာကာလတွင်တင်းကိုငါစောင့်ရှောက်မိဟာလေလုယာဒီဘာကိုစောင့်ရှောက်တာလဲနှုတ်ကပတ်တော်တရားဒီနေ့စာတန်မာနကကိုယူတဲ့အရာကပါလေနှုတ်ကပတ်တော်ပဲချီးမွမ်းခြင်းထဲမှာလူတွေပျောက်ခြင်းကြတယ်ချီးမွမ်းခြင်းထဲမှာလူတွေကအားရကြတယ်ကခုန်ကြတယ်ဝမ်းမြောက်ကြတယ်ဒါပေမဲ့နှုတ်ကပတ်တော်ဆလာပြီးရှင်အပြင်ထွက်လာတယ်နှုတ်ကပတ်တော်ဆလာပြီးရှင်အိမ်ငိုက်လာတယ်အဲ့ဒါကြောင့်ဒီနေ့ဖီလာဒီလာဖိပေါ့နော်ဖီလာဒီလာဖိမြို့နာရှိတဲ့အသင်းတော်ကိုဒီနေ့ကောင်းကင်တမန်ကဈေးလိုက်တဲ့ဇာဖြစ်ပါတယ်ဆိုတော့အဲ့မှာတင်းဒီငါဤတီးခံခြင်းနဲ့ဆက်ဆိုင်တော့နှုတ်ကပတ်တရားကိုစောင့်ရှောက်တော့ချမ်းမိကြီးပေါ်မှာနေရတော့သူတို့ကိုစုံစမ်းစီခြင်းငါလောကီနိုင်ငံအရရတို့ကိုနံပြလက်တန်တော့စုံစမ်းရာကာလတွင်တင်းကိုငါစောင့်ရှောက်မိတယ်ဒီအချိန်မှာစုံစမ်းရာကာလဖြစ်တယ်နောက်ဆုံးတော့ကာလဖြစ်တယ်နော်လောကီနိုင်ငံအကြမှာရှိတယ်လောကီလူသားအားလုံးကိုဖျားကနော်ဒီနောက်ဆုံးတော့ကာလမှာကြောက်ကအမျိုးမျိုးဘိဓာအမျိုးမျိုးနဲ့စုံစမ်းတော့ကာလမှာဒီနေ့
Payaka Baburale, Tigunga song show me, hallelujah. Nini tenne chinoye, chinoye tetago, Payake, song show to people yanini, but they say Noka Padogu, Noka Padodai, attention Noka Padolo Kama, Camero Taro Tanshino winning opide, Eddie Noka Padogu, Payake Lokore. Eri Noka Padopide, tu Payake ne Babidale, Atu Tola, attention Pulo Dapide, hallelujah. Message no biome. Tempuyane tola reswe. Dini bedoma. Dini di song sanchi tema. Dini puyaka tengu lungwa. Song shang ma pibare. Now song champai ku pame. Biade kanji konin. Vivon boti jet kodi 13 ถึง 15. Biade kanji konin ange setong kani senga ku. Di now song champai anine. Siaka ayaw shirai ku. Tapiroma kwa apilu bare. Dini now song no kalama joka amemuta polame di kuluna wela pima nota joka di pola ume meswe no meswe pola ume jube asago ba jin migalong lo chindi naingan ta naingan ne na lumyu ta myu ne sitai chindi pola me eda dika asabe no eda jamo di aya tema dini teye tetaku matong lobu te machaupu te payale atu tola tate shongji du payai tata mi me people lo dapide amen so do edi petane te myen saya blo chama piao ba bu da me yin saya do le be paya te kinge koi ka masamu ama chuno ate shepu lo dapide amen Lumia chatu te machau ne lumia tong lo tu tumia suyi tu masuyi ne dini ba jang le payaka chuno do le atu pasi de paya shepu de hallelujah tu paya ko aya paya chima jang alu le ko picha ba now song chuno do Biade kaji setong kani chuno sapa me seng ati bono tini dong ate chitu piudo wolongku wasendo itu dodi abe tu ni abe jaka la jatani hu nga a mimien le nga ka takhen kudo ti ba i hu pian shou yi tu ka le itu dodi ji swa do sinye dukha theka thwat myaut ywe mimi wolongku Tu tengah ye atui nai soye, piu siro tu picha tadi. Tu jang payat ke ye paling do sima niya ku ya ye, beimando nai payawaku niya mapien wat piu ya jai paling do poma thai do mudo tu di tu do den cheng wat do mumi. Hallelujah, hallelujah. Dini adeji tu tapakale. Piudo wolongku wasendo itu do di abe tuni abe ajaka lata ni unga amimya ire ema sho haushima mimya ndabe atechi turi tayauka piudo wolongku wasendo itlu ku dini piudo waseng dini tene tenoka dini paya tekeye piang machin walong ne ni ye sine ma tola te sine tumya pide hallelujah dini piang machin walong sura dini paya ke pida pide lu piang ma lo ya de walong mo bu dini le wa ka de ma ati khan de yesu ke ko te ye ke de ma se ate te ke chong chi le khan de ni ma paya ka te ku piang ma do tu lo tamada pide Hallelujah. Eda jango desi kani sama chuno duka piang mato walong ne chuno do diye sinema tuala ro tu mya pide to chang desi chuno do paya ken tamma pide ni piang ma china jo de senta bule lo da pide amen sudo yong ka mi de ate chi tu ka mi de yong si ma mi de kama nga ka teken ku ro ti ba de yong ka pyo de ku ro ti ba de lo pian pyo de kama edi ate chi tu ka pyo de Babura le tu kale itu do di ji swa do siye dukha theka thwat myaut ywe bedia theka ni le ji swa de siye dukha theka be a chain ma le di ni nau song do kala chain ma si swa de siye dukha chin ku paw la me di ni loka ma da sa ni da bi me swai da me di ni chin sa ka pyo de itu do di ji swa do siye dukha theka Mimi walongo tu tenge atui do nai show ye piu si do tu picture tu tenge atui do ne no atui do nai tu ye walongo so de tu pide
ဒီနေ့ကျွန်တော်တို့ယေရှုခရစ်တော်ရဲ့သူတငယ်ရဲ့အသေးတော်အပြင်ကျွန်တော်တို့အပိကင်တော်သူနော်ဖြူရှင်တော်ဖခင်ရဲ့တာသမီများဖြစ်ပါတယ်ဟာလေလုယာအာမင်အဲ့မှာသူပြောပါတယ်သူကြောင့်ဖခင်တကယ်ပလင်တော်ရှိမှာနေရာကိုရဤတဲ့ဟာလေလုယာဒီနေ့ကျွန်တော်တို့ဒီကဖခင်တကယ်ရဲ့ပလင်တော်ရှိမှာနေရာကိုရတော့သူဖြစ်တယ်အဲ့ဒါကြောင့်တည့်ရဲ့နေရာကိုတည်းမရွှေ့ပြနဲ့တော့မရွှေ့ဒီနေ့ကျွန်တော်တို့ရဲ့နေရာကိုရွှေ့ပြတော့မှဒီနေ့မနော်ဒီနေ့နေရာကိုရွှေ့ပြတဲ့လူယုံကြည်သူတွေအများကြီးရှိပါပြီအဲ့ဒါကြောင့်ကျွန်တော်တို့ဒီကဖခင်ရဲ့ပလင်တော်ရှိမှာနေရာကိုရရွေးဘိမန်တော်နိုင်ပါဒါလေဘိမန်တော်နိုင်ဖယားဝတ်ကိုနီးနဲ့မပြတ်ပြိုရကြ၏နိမိဘတော်နိုင်ဖယားဝတ်ကိုနီးနဲ့မပြတ်ပါဘူးလားလေပြိုရကြ၏အာမင်ဒီနေ့ဒီဆင်းရဲခြင်းတက်ကနေထွေးမြောက်တော့သူတွေကျွန်တော်အဲ့လိုပြောပြမယ်ဆင်းရဲခြင်းတက်ကနေဘုရားခင်ကြီးကိုယ်ကချင်းကိုမှရတော့သူတွေဆင်းရဲခြင်းတက်ကနေလွတ်မြောက်တော့သူတွေကဖယားရဲ့ဘိမန်တော်ထဲမှာနီးနဲ့မပြတ်ဖယားဝတ်ကိုပြုတော့သူတွေဖြစ်တယ်ဖယားကိုအမြဲတမ်းဖယားကိုကိုယ်ရတော့သူဖြစ်တယ်ဟာလေလုယာဟာလေလုယာကျွန်တော်အဲ့လိုပြောချင်တာဖြစ်တယ်အာမင်နော်ပလင်ပေါ်မှာထိုင်တော်မူတော့သူကသူတို့တွေငါချင်းဝတ်မိတယ်အာမင်အာမင်ဟာလေလုယာပလင်ပေါ်မှာဘယ်သူထိုင်တာလဲဘုရားခင်ထိုင်တယ်ဘုရားခင်ကသူတို့တွေငါချင်းဝတ်မိအာမင်အဲ့ဒါကြောင့်မိတ်ဆွေဒီနေ့ဒီအချိန်ဒီနောက်ဆုံးတော့ကာလချိန်ဖြစ်တယ်တင်တတိနဲ့ကြည့်စုပါတင်ဒီတင်ပြီးနာမှာအယက်သမားဒီဘိန်းသမားဒီရှိသမားဒီတင်ကိုခေါ်တော့တင်မသွားနဲ့လောကစားမယ်နော်ဦးသွားမယ်သွားလဲမယ်လို့ပြောတဲ့ခါမှာတင်မလုံးနဲ့ငါဖျားသားပြတယ်ငါဖျားချမ်းတော်မယ်ဖျားကိုကုကွယ်မယ်ဖျားကိုချိန်မယ်လို့ဝန်ခံမှာဟာလေလုယာတင်ဝန်ခံမှုပေါ်မှာဖျားကတန်ကိုသူရဲ့ပလင်ရှိမှာဖျားကတန်ကိုပို့ဆောင်မှာဖြစ်တယ်အာမင်ဟာလေလုယာဒီနေ့မျိုးဆိုတည့်ရဲ့ဆုံးဖြတ်ချက်တင်းဝန်ခံခြင်းကအရေးကြီးတယ်မနေ့ပြန်အလုံးနာမယ်တော့လာချက်ပါပြောလိုက်ပြီဆိုလာတာပဲမခေါ်ရင်လည်းလာပြီးသားဖြစ်တယ်မျိုးဆိုဒီအတိုင်းတော့ကျွန်တော်ဒီနေ့တည့်ရဲ့ပြန်မချင်းဝတ်လုံးကိုတင်ကောင်းမစွာတာဝန်ယူပြီးတော့မှကောင်းမစွာတင်းရဲ့နေရာကိုယူပါဟာလေလုယာဒီနေ့ဘုရားခင်ကကျွန်တော်ရဲ့တက်တာထဲမှာကျင်းဝတ်တဲ့ဘုရားရှင်ဖြစ်တယ်အဲ့ဒါကျွန်တော်ဒီနေ့နောက်ဆုံးတော့ကာလဖြစ်တယ်ဒီနောက်မကြခင်မှာကိုရိုနာဗိုင်းရပ်စ်တဲ့ပူအားရှိတဲ့နော်ကာကွယ်ရှိကြပြတာနဲ့ပူအားရှိတဲ့ယောဂါတွေပေါ်လာအောင်ပါပဲဒီနေ့ကျွန်တော်တို့ဒီလောကဒီချင်းနဲ့လွန်ကွင်းလို့မဲလို့ရှက်ကမပြောဘူးနော်လူသားအလုံးนี่ဒီချင်းတဲ့ချင်းဆက်ရမှာပဲဒါပေမဲ့ဒီချင်းတဲ့ချင်းဆက်တဲ့ချင်းမှာဒီရဲ့ဝိနင်ကဒီနေ့လူသားရဲ့ဌာမတော်ဖွင့်ဒီနေ့အစင်သင်ရှိပြီလားနော်ခုနဖတ်တော်တယ်ကျမ်းပိုက်ထဲမှာရှိသူကြောင့်တင်တို့ဒီဖိလတ်တော်အမှုရာတို့နဲ့ကဲလွတ်ကျွေလူသားထံတို့ရောက်ချင်းကိုခံတိုက်တော့သူဖြစ်မည်ဟုမတ်တော်မူမီအကြောင်းအရှင်ဘာဖြစ်လဲဆုတောင်းလျက်ဆောင်းနေကြလောလူကာ27:36ဖြစ်တယ်ကျွန်တော်တို့ဘာလို့ရမလဲအရှင်ဆုတောင်းလျက်ဆောင်းမယ်လူသားထံမှာကျွန်တော်ရောက်မယ်ဘုရားခင်သားတော်ကောင်းကင်မှာကျွန်တော်ရောက်မယ်ဆိုတာကိုယ့်ရဲ့အသက်တာကိုဆုံးဖြတ်ချက်စိတ်ချမှုနဲ့အသက်ရှင်ပါဟာလေလုယာတင်လို့တတိကျရင်ဒီနေ့ဒီယောဂါတစ်ခုနဲ့တည်မှာပဲဘာယောဂါနဲ့တည်ဒါပေမဲ့ဒီနေ့တဲ့တက်တာမှာဒီနေ့ဆင်းရဲခြင်းထဲမှာနေရတော့လည်းပဲတည့်ရအဝိနင်ကဘုရားခင်သားတော်ယေရှုခရစ်တော်ပြင်ဆင်ထားတဲ့အိမ်ခန်းမှာကျွန်တော်အခန်းရှိပြီကျွန်တော်နေရာရှိပြီသူနဲ့မှာကျွန်တော်နာမည်ရှိပြီလို့ကိုယ့်ရဲ့တက်တာထဲမှာရှုံချမှုရှိပါစိတ်ချမှုရှိပါအဲ့ဒီလိုနဲ့အသက်ရှင်တော်လာပါလို့ဒီနေ့မှာစကားခွန်အားပြုလို့ပါတယ်အရောက်ရှိလိုက်ပြုံးချပေးပါစေကျွန်တော်အားလုံးခဏမှတ်သက်ချက်ရအောင်